alo để tên em sang tên em ổn tên em sang đây kem mà thì ai bán xin phiền thế thì ai xin à nam mô đà đà đông thành yêu sở bì đô chi cô bố dâu ôm nhau mà chụp kro cha bà rồi. Nam mô Đà Đà Bhagavato Arahato Dhammo Dhammo Đà Nam mô Đà Đà Bhagavato Nam mô Đà Đà Bhagavato Arahato Nam mô Nam mô Đà Đà Xin anh đủ như thế nào làm nhà à lòng mình là vậy thì nên đặt thảo để sẵn tâm của nên sẽ là vậy nên sẽ nên đi vậy xin anh đi với đầu đi mẹ đưa ra sinh sau sẽ mình là đầu sẽ nên cả khi mà vui hara nên đi ta kruna em trên âm phận kruna quan nhà mẹ yogi đưa sinh nhà nên em bỏ nó lấy nam mẹ sinh cái nụ lấy nam bị đẹp kama kruna go anh ấy sống bốc quan đi đó sao bị quá mà bỏ nó anh ấy sống sau đó cả pha số ba mà xem mà biết à sao anh ấy lại xem mà biết ô bỏ đứa số anh ba mà ama cái gì mà xí đẹp bốc quan đi bị đó corona sao quá bỏ nó ta số gì xem em vừa đi bị đó nhiều nên gì mà xí đẹp bốc quan corona quá mà là do mà họ ba bố đấy mà đi à chán đã nỉ đấy bộ đồ đi gọi là bé karuna qua lo ya ba re tha so yin mdiya chan da re bộ đồ karuna qua ya re so ro tia do bi chan da ni re bộ đồ ri có mu lo de bộ đồ ri go yo karuna qua lo mya bu la da me sia phi la da bo ya re so de chang so pyo pya ba le me ai ma duriya sa bai ma có mu mya soa pyo lo de bố cụ vô lê bè karuna bò lô chà bà rê rê. Qua bò nê vô tù bè bè bà lê mê. Kà mù kù tù gà nê vô. Mìa zwa bì lô đè bố cụ vô lê bè karuna bò mê sân bò lô chà rà bà bê rê. Lô bò am lê sù rô rê. Nhà đi bìa đà nà. Nhà đi gà suy mì yô. Bìa đà nà sù rà gà. Bìa đà nà đà gô cụ châu nà. Si bò yê sê mê bì rà rê. Ô bi đi loa ya ra đuôi đa đuôi ha cô ấy suy miêu đuôi xem mà bi ra cô biểu ra trong này trong cung mà ba cha lệ cha cung mà ba cô có bao lâu bé đi à trên đi ra bố cô biết biết cô có bao lâu bé cô đồ lâu để bố cô biết biết cô đuôi ta bi zona nào mà bi mẹ cô ấy suy miêu đuôi đuôi xem mà bi bu suy nè bé đâu có trong biểu bi đâu cứ suy miêu xem mà bi ra chỉ biết ô tu yết suy miêu đi a xem mà bi vu bê cảm nhận được à bỏ nó bi đó roga bi đơn na sura yoga phiền ta hộp biểu ra mà na bỏ bao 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 gu do lâu thà để biểu biểu bao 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 gu do lâu ni để su su khả năng à bao giờ để bố cụ đi à qua yoga thâu chi cụ bỏ nó tôi muốn sử dụng chi cụ phải sang thà được lâu bà bê đấy ở đây suy nghĩ này đang mà ở đây suy chết đam yêu, ở khu này cao này, đâu ra niệm cao phi đam yêu, ta yoga, biết na khổ ra bỏ nó, bây giờ bỏ cả biết na, ô, ở khu cũ từ lâu này đang mà mình khá chạy em bỏ nó, bây giờ mà cũ từ lâu này đấy, ô cái mà, si qua biết đam yêu thì xí đạo, cha phu ra bỏ nó, rồi nó nếp em mà rồi, cái trình tay khi nào, rồi em use ra được khu xí đấy. Cái tên của tóc này sẽ đại khi bà phía đá số làm tí bảo bà tôi làm nhau quý lên làm gì ở đây nè
3 ချိန်စတိုင်ခင်းတာပေါ့နော်3ချိန်မြောက်တရားခင်းနေတဲ့ချိန်ဟိုဘက်မှာသူ့ရဲ့ပိုင်ဆိုင်မှုပစ္စည်းအားလုံးမီးလောင်နေဒီဘက်မှာကုသိုလ်ပဲဘောဂပြဒနာဆိုပစ္စည်းဥစ္စာဆိုတာလေပြန်သူငါးပါးနဲ့ဆက်ဆက်နေတာကိုရေမီအုတ်ချုပ်သူခိုးသူမချင်မနှစ်တက်တော့သူနဲ့ဆက်ဆက်နေတဲ့ပစ္စည်းဟာကိုကိုကုသိုလ်လုံးလုံးမလုပ်တော့ပစ္စည်းဟာပစ္စည်းနိုင်တာပဲဒါဘောကပြဒနာလို့ခေါ်တယ်ဒီလိုမျိုးပြဒနာတရားတွေနဲ့တွေ့ကြုံပြီးတော့ဆင်းရဲဒုက္ခရောက်နေတာကိုတွေ့မြင်ကြားသိရတဲ့အခါမှာပွားလို့ရပါတယ်တဲ့။အော်သူကုသိုလ်လုပ်နေတာမှန်ပေမဲ့သူရဲ့ဆွေမျိုးတွေပြီးတော့သူရဲ့ယောဂါတွေတချို့ဆိုရှိရမလားတရားထိုင်နေတာမှန်ပေမဲ့ဥမာယောဂါရှိတယ်ဗျ။ကန်ဆာယောဂါဖြစ်တဲ့ပုဂ္ဂိုလ်ရှိတာပေါ့။ကုသိုလ်လုပ်တာလုပ်တာပဲလေယောဂါဖြစ်တာဖြစ်တာပဲ哦။အဲဆိုတော့အော်ဘလောက်ပဲကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ယောဂရဲ့ဒဏ်ကိုခံရတဲ့အခါမှာတက်တာမှုတော့ရှိမှာမဟုတ်ဘူးဒါကိုချင်းစားတာဒါတင်မရဘူးဘုရားကပြောတဲ့အတိုင်းရုဏပွားတဲ့အတိုင်းပေါ့နော်ဒီဒုက္ခကအမြန်လွတ်မြောက်ပါစေတော့ဒါကိုကရုဏပွားတဲ့ခေါ်တာပေါ့နော်တကယ်လို့တဲ့ယတနာတရားတွေနဲ့တွေ့ကြုံမှုမရှိဘူးဆိုရင်ဘောဆင်းကိုမကြုံလွန်နိုင်သေးတဲ့အတွေ့ကံကြုံတော့အာလုံးပြည့်စုံနေတယ်။ဘာဆိုဘာမှပြောစရာမလုံလောက်အောင်ကိုပြည့်စုံတာဝိသခါတို့လိုပေါ့လေ။ဝိသခါတို့လုံးဝပြည့်စုံတာ။ဒါပေမဲ့သံသရာမလုံနိုင်သေးဘူး။သို့သူသောတာပတိမေရရတာပဲသောတာပတိဖို့ရရတာပဲ။အဝိဇ္ဇာတဏှာဥပါဒမကင်းသေးသေးယူသင်္ခါရကမ္မဘဝဆိုတာရှောင်လို့မှမရတာကိုသင်္ခါရကမ္မဘဝရှောင်လို့မရရင်ဝိညာဉ်နဲ့တရဏဖသဝိရဏလာနေပါပဲဝိညာဉ်နဲ့တရဏဖသဝိရဏရှိပြီဆိုရင်ဇာတိဇရာမရဏတောကပိဋိဝဒုက္ခဒုမနတာတွေ့ပြီးပါလာမှာကိုဩဒါဆိုရင်ကရုဏာဘဝလို့မရတဲ့ပုဂ္ဂိုလ်ဆိုလောကမှာရှိမှာရှိတာပဲဒါဆိုလို့ရှင်သာရိပုတ္တရာရှင်မောဂ္ဂလံပြီးတော့ဖရာနည်းနည်းလေးအာရုံပြုကြည့်ပါဖះလည်းပဲယောဂါဖြစ်တာပဲလေဗျာယောဂါဖြောက်စေချင်တာပေါ့ဖះကိုလှုပ်ကြံကြရတယ်ဖះလှုပ်ကြံကြတော့ဘလောက်ပဲကုသိုလ်ပြည့်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ဆိုရင်တဲ့ပုဂ္ဂိုလ်ဆိုရင်တာပဲလေအဲ့ဒါနဲ့ဒီဝရယံကနေတော့လွတ်အောင်ပေါ့လေဘုနာမှာအဆောင်ချဒီနာမှာအဆောင်ချဘုလိုကကွယ်ဒီလိုကကွယ်လှုပ်တာအဲ့ဒါဖေရမရတာပေါ့လို့ဖြစ်တာတော့ရှင်ပြပြဒနာဆိုမကြုံခင်ကကောက်ပြရတာဖေရဖေရတော့ပြောတာပေါ့အထာဏမေတံဘိကဝေအနဝကတော့ယံဘုရုကိမေနတံခံစီတော်တို့ဖေရဖေရရဲ့တတ်တော်ကိုဘသူမှပြဒနာရှာပြီးတော့တည်အောင်လို့မရပါဘူးထုံးစံမရှိပါဘူးကံကုန်မှတည်ရတာဟာဖေရရှင်ထုံးစံဒါတော့ဘုရားပြောတာဟုတ်ပြန်ဒါပေမဲ့ဘုရားတွေစိတ်ပူတဲ့လူကစိတ်ပူတာပဲတရားတွေကင်းဈေးတင်တာပဲရှင်သာရိပုတ္တရာလည်းဒီတိုင်းပဲအိုးမြေထဲပိုက်နာတာလေအောင်တာပေါ့လေထိုးတာကိုဖြစ်တတ်တာပေါ့နော်အဲ့ဒီအချိန်မှာဆိုရင်ပျောက်စီခြင်းနဲ့ဆန္ဒပျောက်ပါစေပျောက်ပါစေပျောက်စီခြင်းနဲ့ဆန္ဒပျောက်ပါစေပျောက်ပါစေပြောတဲ့စကားထားတဲ့စိတ်ထားအလုံးကကရုဏာပဲပေါ့ဒါကြောင့်ဘယ်တော့ပဲပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်သန္တရာခီကျော်မှာမျောနေသေးတယ်ဒုက္ခဆိုတာကြုံနေမှာပါပဲတဲ့အဲကြောင့်ဝဒုက္ခကိုမကျော်လွန်နိုင်သေးတဲ့အတွက်ဒီလူကဝဆင်းခံရတဲ့ပုဂ္ဂိုလ်ပဲလို့သန္တရာဝဒုက္ခအမျိုးမျိုးကိုဆင်ခြင်ပြီးလဲပဲကရုဏာပွားလို့ရတာပါပဲနော်အဲ့မှာကရုဏာဘာဝနာဆက်လက်ပွားသင်တဲ့ပုဂ္ဂိုလ်များဒါကတော့ဈာမဝင်သွားတာပေါ့နော်ဘယ်တော့ပဲကြည်ပွားချမ်းသာတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်မကောင်းမှုနဲ့ချမ်းသာရင်ဘလောက်ပဲကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်လောကရနဲ့တွေ့ကြုံရင်ဆိုတာလေးကိုလက်ချက်တူကထပ်ပေးသွားတာပေါ့နော်ပရမသောဘုရားမှာတော့ဘုရားမှာလုံးဝအဆင်မပြေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်မတွေ့ဘူးဆိုရင်ယောဂတကယ်ဖြစ်နေတဲ့ပုဂ္ဂိုလ်เนาะအခုကြည့်မယ်ကရုဏာဘာဝနာဆက်လက်ပွားသင်တဲ့ပုဂ္ဂိုလ်များဒီလိုမျိုးရှိဦးဆိုကရုဏာပွားတဲ့သူကိုပွားများပြီးလျင်ဩရှိဦးဆိုဥပမာပါတယ်
ပရမပိုင်မှာလေရှိုးဆိုတာကရုဏာဘုရားတင်တဲ့ပုဂ္ဂိုလ်ဂျာထဲမှာဝင်သွားတာနှစ်ခုရှိတယ်အဲ့နှစ်ခုနည်းနည်းဖယ်လိုက်အဲ့ဆိုရင်တင်ဆက်သွားလိမ့်မယ်ထိရတဲ့ပြာပုဂ္ဂိုလ်အော်လုံးဝမြုံနေခြင်းမရှိတဲ့ပုဂ္ဂိုလ်ပေါ်မှာကရုဏာထားလို့စိတ်ကနှိုးညံ့လာပြီဆိုရင်ဒုတိယကထိတဲ့ပုဂ္ဂိုလ်ပြီးမှအလယ်လတ်ဖြစ်တဲ့မေဇဒပုဂ္ဂိုလ်ပြီးမှရံသူဖြစ်တဲ့ဝရီပုဂ္ဂိုလ်အစဉ်တန်းကရုဏာဘွားတဲ့တရားမှမချန်ခဲ့နဲ့ရန်သူကိုကရုဏာထားတာလည်းတခက်တယ်တကယ်ကိုခက်တယ်ဗျတကယ်ကိုခက်တယ်ရန်သူကိုမေတ္တာပွားတာလည်းခက်တယ်ကိုဒုက္ခပြိမဲ့လူတရားကိုဒုက္ခမှာလွတ်ပါစေအပယ်ဆင်းရဲမှာကင်းပါစေအာစိတ်ဆင်းရဲမှာကင်းပါစေဘောဒုက္ခမှာကင်းပါစေလို့လုပ်ပြရတာတော်တော်လေးအဆင်မပြေဘူးဒါကြောင့်မို့လို့ဥစ္စာအစဉ်တန်းမြင့်တဲ့ထက်မှာပါမလာတာထုံးစံတစ်ခုလို့ဖြစ်နေအရိယာတွေကအဲ့လိုမဟုတ်ဘူးခန္တီစာတိခန္ဓာလေးခန္တီပရမန်တဘောတိဋ္ဌခာတိဋ္ဌခာတိဋ္ဌခာလို့ခေါ်တဲ့အကျင့်ထက်မှာခန္တီတိခန္ဓာပရမန်အမြင့်ဆုံးပဲဟုတ်ကောဗျာအခုကြည့်လေကိုယ်ပေါ်မှာမကောင်းတဲ့ပုဂ္ဂိုလ်တွေကိုယ်ကိုယ်ရင်လှုပ်တဲ့ပုဂ္ဂိုလ်တွေကိုသိခံတာတော့ခက်တာမရှိဘူးအဲ့လိုခက်ခဲတဲ့အလုပ်ကိုလုံးနိုင်လို့ကိုပရမမြင့်မြတ်တယ်လို့ပြောတာအဲဒါကြောင့်မို့လို့အာကိုယ်ကိုယ်တွေ့ရတာပေါ့နော်ငါအဲ့လိုမြင်ချက်ကိုသိကြတယ်အဲ့လိုမြင်ချက်ရင်ကောင်းမွန်တဲ့အကျိုးရစေတဲ့ဇန်တရားရဖို့အလွယ်ဘူးလူကြီးကလွတ်လပ်ကူပဲပြောကိလေသာကင်းခြင်းနဲ့ကိလေသာကင်းခြင်းနဲ့သာပြောတာတကယ်ကင်းဖို့ကမလွယ်တာအမှန်ပဲအခုနေရဏကင်းဖို့နော်ကိလေသာကင်းဖို့မဟုတ်ဘူးဇန်ဆိုနေရဏကင်းတာဇန်ရပိုးတောင်မှဦးဇင်းတို့သီးမခံနိုင်ဘူးတဲ့ကိလေသာကင်းဖို့ဆိုရင်တော်တော်မလွယ်တဲ့ကိစ္စဒါကြောင့်မို့ဦးဇင်းတို့ရင့်ကျက်အောင်ပေါ့နော်လေ့ကျင့်ရတယ်မင်္ဂလာတရားမှလည်းပါတာပဲလေခန္ဒီစာသောသဒ္ဒသမဏနိစ္စဒသနံခန္တီသီးခံဖို့ဘာလို့လဲဆုံးမတဲ့စကားနဲ့ကို့ပြောခဲ့ရင်လိုက်နာဖို့ဆင်းနေဖြစ်ရတယ်နှုံးမို့ဆိုတော့သီးခံဖို့မလိုအခုကြည့်ရန်သူဖြစ်တဲ့ဝေးလေးမေတ္တာကိုလည်းဥစ္စာဘွားခဲ့ရမှာအခုကရုဏာလည်းထားခဲ့ရမှာအာတော်တော်မလွယ်တဲ့ကိစ္စပဲဒါကြောင့်မို့သူတော်ကောင်းဆိုတာလေတော်တန်ယုံအကျင့်နဲ့ဒီနာမရတာမဟုတ်ဘူးဇံရသူပြီးတော့အရိယဖြစ်သူဆိုတာတော်ယုံတန်ယုံခန္တီနဲ့ဒီစက်ကိုရောက်လာတာမဟုတ်ဘူးဖြစ်တင်တာပေါ့နော်တမန်ဒါနတော့တွေ့တယ်ဗျသူ့မကြိုက်လို့သူ့မပေးဘူးတခြားလူပေးလို့ရတယ်ဒါနသီလသူ ਨੇ ဝေဝေးနေပြီးတော့တန်းတဲ့တော့ရှောင်ရင်သီလကလုံတာပဲဒါပေမဲ့ဘာဝနာခေါ်တဲ့တရားကြတော့မနှောခေါ်တဲ့စိတ်နဲ့ဖျားတာကိုသူ့သူကွယ်ကွယ်ထင်ရှားရှိရှိထားကြလို့မရဘူးသူ့ကိုပါပေါင်ပေါ်ရတာစဉ်းစားကြည့်ပေါ့လှေတည်းစိတ်နဲ့ဘက်ကန့်ကုမကိစ္စကိုယ့်ဒုက္ခပြေးလို့မရလှေထိုးဖို့မဲ့လူကိုကိုယ်ကလှေပေါ်တင်ထားရမှာတော်တော်လေးတော့မလွယ်တဲ့ကိစ္စဒါကြောင့်ဦးဇင်းတို့ကသူတော်ကောင်းအစ်စ်ဖြစ်ဖို့ကတော်တော်လေးတော့မလွယ်ဘူးမလွယ်ဘူးပြောတာပေါ့နော်ကြိုးစားကြည့်ရတယ်အဲ့လိုကိုလို့ဖို့မလွယ်လေလေလုတ်ပြီးတော့လွတ်သွားတဲ့ပုံကိုယ်ကိုတွေးတဲ့အခါမှာပိုပြီးကြည်ညိုတာလေးလေးပဲတန်ခါဆိုအဲ့ဒါပဲလေသူတို့ကလေတိတ်ခက်ခဲပါတယ်ဆိုတဲ့အရာတွေကိုသိခံပြီးတော့တရားရသွားကြတာအဲ့ကြောင့်ကြည်ညိုရတာပေါ့ဒါကြောင့်မကိုယ်ဝေရတာပေါ့ဘာမှအပြည့်ပြည့်စရာသွားရှိမှာတော့ကိုကိုယ်တိုင်မလုပ်နိုင်တဲ့ကိစ္စနော်ရန်သူကိုကရုဏာပွားတဲ့နေရာမှာတဲ့အမြတ်တော်သားများတကယ်လို့ဖြစ်ပေါ်လာမယ်ဆိုရင်မေတ္တာဘာဝနာမှာဖော်ပြခဲ့တဲ့အမြတ်တော်သားဖြစ်ဖြောင်းဤမြအတိုင်းဆက်ကုလေးမှတ်မိမယ်ထင်ပါလေနော်အဲ့ဒီဆက်ကုနဲ့ပယ်ပါတဲ့ဆက်ကုထပ်မရည်တော်ဘူးလေဗျာဟုတ်တယ်မလားဥပမာအကုန်လုံးသူကပြောပြီးသားကိုဗျာဒီရန်သူနဲ့ပတ်သက်တဲ့ကိစ္စကိုကြော်ရတာတော့ခက်ပုံရတယ်ခက်ပုံရတယ်ဆိုတော့ကိုကတခါမှမကြော်ဘူးလို့ခက်ပုံရတယ်ပြောတာကိုဒါကြောင့်သူကအတိအကျမှုသူကပြန်ရှင်းပြရတာ။ဒါကြောင့်ဘဝမှာလေဘသူကမှမမုံမိပါစေနဲ့။ပြီးတော့လေဘသူကမှလည်းမချင်းမိပါစေ။ချင်းမိရင်မေးဖို့ဖြစ်တယ်။မုံရင်လည်းပဲ
bùa bù khét đấy, cứ chỉ bảo là đi à bùa đó, bao khét khét đó, nó bây giờ đông sẽ cho in go to attack là hóa ra quen in go to attack là mang runa bùa bùng phổ biến đến địa mà pramazong gian du biết đấy, vui đi bây giờ xin được phải nhận được bogo bây giờ bia bogo bây giờ cố bùa mình xuống hạ bài đấy, ai đi xua đâu cái đèn xin được phải đồ giang đi đó đủ rồi bây giờ mà con đó chỉ để xin đi để tu go tu mi, thân ái chẳng runa biết được lâu xuống đấy. Vì mẹ bà lì nè sạc ca, vì mẹ bà lì sạc ca nè, sạc chì nì rè đuổi đà, mà tên tò vù đô, phê hà rè. Xin nè dìa chào nò bì xì vù lì. Dèn dù gò prama zong gru nà bùa mè sù rà rò, tò tò lì xèn, bà bì rà rò mè bè. Nè nè sàn chì bò nò, phê nà mè phê nà. Thà dà mù, sà rè mà bà lù, sù đè sạc ca nè lè, mè yông lè bà nè dù ả rà bè. Thế vù sà rè mà bà rà dù bì bì rà nè. Thà mè phê tên dù bì dông tàn bì rà nè. Ở đó thì chúa à đi mà sao mà bà đấy đi ta nhà mày làm không tiền lo mày nhà được không nó thì à cho nên là đấy mà nào vậy sao mà bà lo làm mình lo mày giàu nè khá chăng sao gì đi chút chút bây giờ mình lo mà lo nó à bên nào phía bông à bên nào phía bông rồi zen ya bông bông nó pia bogo mizada bogo uri bogo rigo cô nè ở đâu đấy có anh em nhà đi mà tham bida biểu bi đi mà tham bida soạn nè bưởi bàng nè mấy nè ubus ra tham mati có giá sĩ bi ở trên nhà soạn bom nhà bi sự gan đi nè ta đi à abna zan đi bây giờ gan đi nè sự đó abna zan đi giá sĩ này bà đi mi ta về cũng biết đó chỉ là đủ đủ bé tháo bông nhìn nè nè quan đó là gì đấy trên đó là alo đủ đủ tiếp tục bông nhìn trên à đủ đủ bé coi bia cha nam bu mới xí áo cô chết thế tu cô trên sa tân nam mi đền lô cô mong tu cô ye yên tu cô lệ cô trên sa tân nam mi đền sẽ cô mua nhà mẹ kia sa à đồ đồ lô ra cô nó em mà mi ta mà suy nghĩ ngay nè sẽ sẽ xin đền lô bà bé corona mà lệ bé bùa yên bùa đó lão cô bùi mi ala bà đấy cô nó tu ở corona dia tông zen nè nè đấy tu lô bé tạm biệt ta đa tạm biệt ba na tạm biệt bồ đa tạm biệt bồ la tạm biệt a đa bà wa priya ba na an đô đi ta ngã ba bây giờ ori ta pren na đa le tu du về ta ba ai ti yo tạm biệt bồ đề ta tạm biệt ariya tạm biệt nariya tạm biệt deva tạm biệt mano ta tạm biệt vini patika ta giờ đó ori ta an đô đi ta ga yộc cha mi ma ariya bồ đề zen quan cha mu mi shi ve ne tara wa a lo a te shu du a lo thiên sa shi du a lo bồ bồ a lo khán đa go ở đâu bao nhiêu du à lâu so bi đó à lâu mà khổ bi đó đặc ha ở đi đa prana giáo cha mấy mà khoe mẹ ariya puru zen khoe mẹ bi đó bông khoe mẹ bò nó bông ở đó deva nam bhim ma rui mano da du rui vini ba di ga ape bông da rui ta giờ đó bông qua khoe thôi lại để bi đó giáo cha mấy mà khoe ra một du ở đi đa lo khó ba đi nó đi đã mà quay ra ra ngã cũ, ở đi đã quay ra ra con này cũ, em mà đi đã phần nào, tru na tiền này sẽ biết sẽ cho mà chỉ đã, sẽ cũ sinh này cũ mà là, giờ sẽ mình là tu ali tiền này sẽ phim học khổ, nó, à giờ chỉ anh ấy chỉ đó tru vào đuôi, xem mà lúc kinh giáo vào sẽ chép về tất chế bé tất chế bé ba mà bố thế gì làm lo bố bây giờ kinh nhà ba gì cô cha má sẽ chăn da cha ba gì bố à cô chăn da rồi chăn da nãy cha ba gì số bị đó lý chế bố à để mít đàn em tu bố tu tất chế để bé à chỉ nhà mà chỉ để đầu vào đuôi xem mà lo cha ba gì à suy nào thằng làm mà ga à chỉ đau nào đau đã đau bỏ nó để suy à chỉ bị đó đau nó miao a the ao da de tao so yin le ku la ma go no a ra ya se myan na da so no di ta prana karuna ga nga ba o di ta prana karuna ga khon na ba di ta prana karuna ga 120 su su pa karuna 132 ba no lwe ba de nyan le nyan ba de tất cả cô chuyên chọn phát bảo đi chuyên chọn trên nó biểu diễn nào biểu diễn nào, em chuyên chọn trên bi mà phát mấy xem, mà mi mà solo
တည်တည်ကြကြဖတ်လိုက်မေတ္တာတစ်ခုကိုတည်ကြဖတ်မေတ္တာကိုကျွမ်းကျင်သွားပြီဆိုရင်ကရုဏာလိုက်တာသိမ့်တွယ်သွားတယ်နောက်ထပ်လာမှာကဘုဒိတာဟောဘာဖြစ်လို့မုဒိတာဘွားဖို့လိုတယ်လေလိုတာဘောတဲ့ဦးဇင်းတို့မှာလေအိတ်တာလေးရှိနေတယ်ကိုတဲ့သားတဲ့ပုဂ္ဂိုလ်ကိုလေဘလို့ကဘလို့သဘောမတွေ့တဲ့စိတ်တွေပေါ်လာမှမသိဘူးเนาะဒီတန်းနေရင်အကောင်နည်းနည်းလေးရှင်လာတဲ့ချိန်မှာသိတာတယ်သူနဲ့ကိုနှစ်ယောက်တည်းနေရင်သိမသိတာသေးဘူးတယောက်ယောက်ပေါ်လာကြည့်သူတော်လိုက်တာလို့ပြောရင်ပြောတော့လည်းမဟုတ်ပါဘူးကွာစိတ်ထဲမှာဖြစ်တတ်တယ်ဟာ तू ကလက်ခါကောင်းနေစဉ်ဒါများကွာအာကောင်းတာကိုပြောတဲ့မြတ်လက်ခံဖို့ဟာခက်တယ်။နှစ်ယောက်တည်းနေပြီးစကားပြောနေတယ်မသိတာဘူး။အဲ့ဒါတော့ तू မကြွားလို့ तू သာကြွားနေရင်လေ။အာတော်တော်ဆင်မပြေဘူး။ဒါဥစဉ်တော်မြင်တာထင်တာဒါပါတီအနေနဲ့ဥစဉ်တော်ပြောကြည့်တာ။ You and me နှစ်ယောက်တည်းနဲ့ဆိုနည်းနည်းကြွားတယ်ပေါ့နော်။တချို့ကြတော့ကြွားတာလည်းဟုတ်တယ်။တချို့ကြတော့အရှိကိုအရှိတန်းပြောတာလည်းဟုတ်တယ်။ဘလို့ပဲဖြစ်ဖြစ် तू မှအရှိကိုအရှိတန်းဆိုမဲ့ကြွားတာနေနဲ့ပိုင်ရင်ပါမှာပေါ့။စိတ်ကြကလေးဘလို့မှန်းသိဖို့ပြီးတော့တပါတီနေနဲ့လာရင်ဦးစားပေးခံမို့ပါလဲမူတည်တာကိုသူဦးစားပေးရင်အားဘာဖြစ်လို့အားဘာဖြစ်နေလို့လဲကံကြီးဖြစ်တတ်တယ်ဗျအဲ့အိသာပဲကိုကပေးရတာမဟုတ်ဘူးเนาะကိုကတခိုးမှပေးရတာမဟုတ်ဘူးမူတည်တာဆိုတာကိုကဝမ်းမြောက်မှုလေးပေးလိုက်အောင်ပဲအဲ့ဒီဝမ်းမြောက်မှုကိုမပေးနိုင်တာကရုဏာမဆင်မေစီယဖြစ်တယ်ဗျာမပေးခြင်းဘူးဗျာပြည့်စုံမပေးခြင်းလို့မေစီယဖြစ်တာထားလိုက်အောင်ကိုပြည့်စုံဆုံးရှုံးမှာဆိုလို့လေမုဒိတာကိုပြည့်စုံနဲ့ဘာမှလည်းမဆိုင်ဘူးသူဂုံတိတ်ခါနဲ့ပဲဆိုင်တယ်အာယုံ၅ပါးနဲ့ကြည့်မယ်ဆိုရင်ရူပါယုံရုပ်ချောရင်လည်းချောမယ်တတ်တန်ယုံအတန်ကောင်းတယ်ကောင်းမယ်ခန္ဓာယုံသူခန္ဓာကိုပွင့်လဲပွင့်မယ်ဒါသာယုံသူချက်တဲ့ခမင်းဟင်ကောင်းတယ်ကောင်းမယ်ဖောထပါယုံသူတို့နေပစ္စည်းအစင်းတန်းရှိနေရှိမယ်အခုစဉ်ဒီတဲ့တိုင်းပဲအိဒါဖြစ်မှန်းမသိဖြစ်တာဒါမဲ့ကိုယ်နဲ့မသိတဲ့ပုံကိုယ်တွေမှာအိဒါမဖြစ်ဘူးနော်ပြီးတော့ကိုယ်နဲ့ဝေးကွာလုံးတဲ့ပုံကိုယ်မှာလည်းအိဒါမဖြစ်ဘူးအထူးအပြည့်ကိုယ်နဲ့ရင်းနေတဲ့ပုံကိုယ်တွေကိုယ်နဲ့ပတ်သက်နေတဲ့ပုံကိုယ်အတိုင်းဝင်းမှာပဲဖြစ်တာဆိုပါစို့စင်တို့မြန်မာနိုင်ငံသားမြန်မာနိုင်ငံသားနိုင်ငံခြားသားတရားကိုအိတ်တန်ဖြစ်เสียအကြောင်းမရှိဘူး။ဘာဖြစ်သူနဲ့ကိုယ်နဲ့လည်းမသိဘူး။အားကြတာဖြစ်အာသိချမ်းသာတာပဲ။သိတော်တာပဲ။အာကြိုးစားလို့အောင်မြင်တာပဲဒါမျိုး။ကိုယ်ထက်ကဖြစ်ကြည့်ပါလား။ကိုးစားလို့ကြီးပွားတာပါကွာ။ကြိုးစားလို့ကြီးပွားတာမဟုတ်ပါဘူးဖြစ်ကုန်ရော။ကိုချင်းချင်းညာတော့အဲကြောင့်အိတ်တာတော့မစ္စရာတို့ကြတော့မဆိုင်တဲ့ပုဂ္ဂိုလ်နဲ့ဖြစ်ကုန်မဖြစ်ဘူး။ဆိုင်တဲ့ပုဂ္ဂိုလ်အတိုင်းဝန်းမှာပဲဖြစ်တာ။ဧတ္တလည်းဒီတိုင်းပဲဖြစ်တတ်တာကိုအဲ့ဒီဧတ္တဝင်လည်းပဲလူကပင်ပန်းနေကြဒါဒေါသတစ်မျိုးပဲအဲ့ကြဒီလိုဧတ္တကိုလည်းမမွေးပါနဲ့ဒေါသလည်းမမွေးနဲ့မေစီယလည်းမမွေးနဲ့ဧတ္တလည်းမမွေးနဲ့ဒေါသမွေးတဲ့ပုဂ္ဂိုလ်တရားကိုရလာမယ့်ရလက်ကတိရုပ်စင်ဖြစ်စီမယ်နဲ့ဒီထက်တိုးလိုက်ရင်ပေါ့နော်ယောဂညာမယ်၃ဒီထက်တိုးလိုက်ရင်အသက်တိုးမယ်ဒါကြောင့်ဒေါသမမွေးသင့်ဘူးမေစီယကြည့်မယ်မေစီယလေမွေးတဲ့ပုံကိုတရားကိုနှဲ့ပြန်ကြည့်တိုက်ပူလောင်တာပဲဒါတည်းမကဘူးသိရင်မရေကြငရဲမကြပဲနဲ့ကံကောင်းထောင်မှပဲလူဖြစ်ရင်လူမွဲဖြစ်မှာကောင်းတဲ့အကျိုးတစ်ခုမှမပေးဘူးပြီးတော့အိတ်သာအိတ်သာလေးဒီတိုင်းပဲဗျပူလောင်တာပဲသူဒေါသမျိုးစာကိုဗျတည်ရင်ငရဲကြမယ်ငရဲကလွတ်လာတာပဲဖြစ်ဖြစ်ငရဲမကြတာပဲဖြစ်ဖြစ်လူဖြစ်တဲ့ခါမှာအောက်တန်းကြတယ်အချမ်းရံအပေါင်သင်မရှိဘူးဧဒာမြားနေတဲ့ပုံကိုတရားကိုဘယ်သူမှမခင်ခြင်းဘူး
ဘသူရဲ့ကောင်းကြောင်းကိုမှပြောလို့မရဘူးပြောတိုင်းပြောတိုင်းသူကနေတော့ကံကြွယ်တာမျိုးဆန့်ကျင်ပဲပြောတာမျိုးလုပ်တတ်တာကိုအဲ့ဒါကောင်းတဲ့အရာမဟုတ်ဘူးဒါကြောင့်မကောင်းတဲ့အရာကိုဖယ်ဖို့တော့ဆိုတော့ကောင်းတဲ့အရာနဲ့အစားထိုးပြရတယ်အဲ့ဒါကမုဒိတာဝါဒပါပဲမုဒိတာပွားမယ်ဆိုရင်ဘယ်လိုပွားမလဲပေါ့နော်အဲ့မှာပြောပြီးပရမသောမုဒိတာမပွားသင်တဲ့ပုဂ္ဂိုလ်များတဲ့ပွားများဖို့အတွက်နိလန့်ကိုတော့ရှေ့မှာပြန်ကြည့်ပေါ့နော်ကိုပြန်ဌာနမှုမရှိပါဘူးကမ္မထန်ဒီအလုံးတူတူပါပဲမုဒိတာဘာဝနာပွားများခြင်းတဲ့ယောဂီပုဂ္ဂိုလ်ဟာတဲ့ချစ်အပ်တဲ့ပိယပုဂ္ဂိုလ်အလယ်လတ်ဖြစ်တဲ့မေဇန္တာပုဂ္ဂိုလ်ယံသူဝေဒီပုဂ္ဂိုလ်ကိုပရမသောမပွားပါနဲ့တဲ့ချစ်တဲ့ပုဂ္ဂိုလ်အလယ်လတ်ပုဂ္ဂိုလ်ယံသူကိုပရမသောမပွားပါနဲ့သူအကြောင်းပြပေးတယ်ဘာဖြစ်လို့လဲဆိုတော့တဲ့ချစ်အပ်တဲ့ပိယပုဂ္ဂိုလ်ဟာမျက်နှာရှင်ပြခြင်းဦးစွာနှုတ်ဆက်ပြောဆိုနေရှိခြင်းနဝင်းချူတံပြောတတ်ခြင်းချမ်းသာသူကနဲ့ပြည့်စုံခြင်းစတဲ့ဂုံထုများနဲ့မပြည့်စုံတာပဲဖြစ်ဖြစ်ချမ်းသာသူကနဲ့ပြည့်စုံခြင်းစတဲ့ဝမ်းမြောက်ခြင်းရဲ့အကြောင်းတွေနဲ့မပြည့်စုံတာပဲဖြစ်ဖြစ်ချစ်အပ်တဲ့ပြပုဂ္ဂိုလ်ဖြစ်ပြီမဲ့လို့မူရိဒာရဲ့ဤတဲ့အကြောင်းပြဋ္ဌာန်းမဖြစ်နိုင်ပါဘူးဒါကြောင့်မို့ပြပုဂ္ဂိုလ်ပရမသောမူရိဒာမပွားသင်တဲ့အဲ့မှာချစ်အပ်တဲ့ပြပုဂ္ဂိုလ်ဟာမျက်နှာရှင်ပြတာဥစွာနှုတ်ဆက်ပြောဆိုတာနဝင်ချူတာပြောတာချမ်းသာဒုက္ခနဲ့ပြည့်စုံခြင်းစတဲ့ဂုံတူးတွေနဲ့မပြည့်စုံတာပဲဖြစ်ဖြစ်ပြည့်စုံတာပဲဖြစ်ဖြစ်တဲ့။သာမန်ယဉ်နှိနေကြပုဂ္ဂိုလ်ဆိုတော့ဝမ်းမြောက်မှန်ကိုမသိဘူး။ကိုယ်ယဉ်နှိနေရတယ်သာမန်ဖြစ်တာ။ကိုယ်မှာတကယ်ချင်းရှိတာပဲ။ထူးထူးခြားခြားဖြစ်မှသာကိုကဝမ်းမြောက်တာကိုပါမန်ဖြစ်နေလို့တော့ဘာမှမထူးဘူး။ဘာဖြစ်လို့ပုံမှန်ဆင်းပြေတယ်ကိုလည်းသိသူလည်းသိနေကိစ္စကိုသူနဲ့ကိုနဲ့ယဉ်နှိတယ်သူ့ကိုကိုချစ်တယ်ပါမန်ကတော့ဘာဖြစ်လို့မျက်နှာရှင်တာဘာဖြစ်လို့နေတိုင်းတွေ့နေတာလေ။စကားချိုတာကိုနေတိုင်းကြားနေတာလေ။အဲ့ဆိုတော့ဗျာထူးထူးခြားခြားနှလုံးသားခုန်တာတွေလှုပ်တာတွေဘာမှမဖြစ်ဘူးပုံမှန်ပဲ။ကံတမ်းမဲ့ပုံကိုပြရဆိုတာလုံးဝမသိတဲ့ပုံကိုပြောတာမဟုတ်ဘူးเนาะသူပြောတာပြရဒီတိုင်းပဲအလဲလက်ဖြစ်တဲ့ပုံကိုမေဇတ်တာအလဲလက်ဖြစ်တဲ့ပုံကိုဆိုရင်ပိုးတော်ဝေးသွားပြီကိုနဲ့ယဉ်နှီးနေတဲ့ပုံကိုတောင်မှယဉ်နှီးတန်ကြားလာရင်မုရိဒာဖြစ်ပေါ်ဟာဝေးသွားတာဗျမုရိဒာဖြစ်ပေါ်မလဲဘူးပုံမှန်ပဲလေအာနေကောင်းလားအေးအေးအထာအစားပြီးပြီလားအောက်စားဟင်ကောင်းလိုက်တာဒါလေးပဲဟာမင်းကောင်းစားစားမပြောတော့ဘူးလေဗာနေလိုက်တာအေးစားနေသူသိနေတာကြီးဒါကြောင့်သူတို့ကဘာမှမထူဘူးပြီးတော့မေဇတ်တာပုတ်ဝပိုးဆိုးတာပေါ့ရင်းလည်းမရင်နေဘူးတီလည်းမတီဘူးဆိုတော့ပုတ်ကိုသူဘာဖြစ်ဖြစ်ကိုယ်နဲ့မဆိုင်သလိုပဲစင်ပြေတာပြီးတော့အော်ဟလာအေးအေးအေးဒီလောက်ပဲကိုယ်နဲ့မှမတီတာရင်ထဲကိုထက်စရာအကြောင်းလည်းမရှိဘူးရန်တော့ပိုးဆိုးသေးတယ်ရန်တို့တော့ဘလို့နေနဲ့မှမူရပြွားလို့အဆင်မပြေဘူး။သူအဆင်ပြေတယ်ကြားလေလေကိုယ့်ရဲ့နားခါလေလေပဲ။ဘာဖြစ်ကိုယ့်အတူအချိန်မှမကြိုက်တာ။ဒါကြောင့်အရင်မပွားတင်တဲ့ပုံကိုသူကအရင်ထုတ်လိုက်တယ်။ပါမန်ချစ်တဲ့ပုံကို။လဲလဲပုံကိုရန်သူတွေကိုအရင်မပွားပါနဲ့သူအကြောင်းပြပေးထားတယ်နော်။မေဇာတာပုံကိုနဲ့ဝီရိပုံကိုကြတော့ပြောစရာမလိုတော့ဘူးတဲ့။သူပြောပြီးသားလေ။ပြီးတော့သိပြီတဲ့ပုံကိုနဲ့လင်ကဝိသဘကပုံကိုလည်းပဲမုရိဒာနဲ့ပဲမဟုတ်တဲ့အတွက်မုရိဒာမပွားသင်ဘူးသိတဲ့ပုံကိုမုရိဒာပွားလို့မှမပြတာ။အော်သိပြီတဲ့ဟိဝန်တာတာ။သိနေပြီဟာဘာဝန်တာလို့ဘာထူမှာတော့သိနေတဲ့မသားကြီးကဘာမှမထူဘူး။နော်။ဒါဆိုရင်ပရမသုံးပွားမှာအတိတ်ပြာသိချစ်တဲ့ပုံကိုသိချစ်တဲ့ပုံကိုဆိုရင်အရေးတကြီးရင်းနဲ့နေတာ။တာမန်ပုံကအရေးတကြီးမဟုတ်ဘူးမတူဘူးနော်။ကိုမတငယ်ချင်းညီရှိပါတယ်အိမ်မှာတူတူနေတာပဲဘာမှမထူဘူးဒီတိုင်းပဲအာတအားချစ်ပြီဆိုမဟုတ်တော့ဘူးဗျာမျက်နှာလေးညိုမာကိုစိုးနေတာမျိုးမျက်နှာလေးပြုံးနေရင်လေအာကျေနပ်နေတာအတားချစ်လို့ကြည်လာပြီအတိတ်ပြဖို့ကိုပရမဆုံးပွားသင့်တယ်အတိတ်ပြဆိုတအားချစ်တာပေါ့တအားချစ်တဲ့တငယ်ချင်းဖြစ်တဲ့အတိတ်ပြပုဂ္ဂိုလ်ဟာမုဒိတာရဲ့နီးဆုံးအကြောင်းပြဋ္ဌာန်းပဲကိုချစ်တဲ့ပုဂ္ဂိုလ်ကဘာလေးလှုပ်လိုက်လှုပ်လိုက်စိတ်ထဲမှာကြီးနေတာကျေနပ်တာအဲ့ဒါကြောင့်မုဒိတာ
nhi sông a chong chị ta no adi bogo gore tonda bahaya ga tom pin bet long bian bet ngay yun le koso jare oh a tên pin bio bam tu ba ta yin ni da go ta chit da go te chu chi ma la na me o phet bi kho le bam tu tu twa ba yin ni ni ya mo lo na man ma ti go to yo dai a tên pin ni di ko ga ri ga to dai yin ni de bo go pyo lo ma ya go to to le yin ni ma pyo lo ya da no a ri bo go ha de prama song shwin shwin nan nan pyo mya bi ma sa ga pyo le shi de wan mya wa one more time တငယ်ချင်းမျိုးဖြစ်တယ်တဲ့ဟုတ်တယ်ပြောမနာဆုမနာတွေကလीစကားပြောပြီးဆိုကြတဲ့ကနေပြီးတော့ဝန်မြောက်စရာတွေပြောရတာဒါကြောင့်မို့အဲ့ဒီအတိတ်ပြပုံကမျိုးပထမဆုံးမူတ္တာဘွားတင်ပါတယ်အဲ့ကြဘွားမှာလीကရုဏာဘွားဘွားမူတ္တာဘွားဘွားမေတ္တာဘွားဘွားပုံကိုယ်တွေတယောက်နဲ့တယောက်တူဖို့ကရုဏာဘွားမယ်ဆိုရင်အောက်ဆုံးပုံကိုယ်ရှာတာမူတ္တာဘွားမယ်ဆိုရင်အထက်ဆုံးပုံကိုယ်ရှာတာအာမေတ္တာပွားမယ်ဆိုတော့အလေလက်ထက်ထားရှာရရတယ်နော်အဲ့မှာပရမဇုံမုဒိတာပွားတင်သူမေးဖို့တယ်ဗျာ2003ကဘလို့ပုဂ္ဂိုလ်မျိုးကိုမုဒိတာအရင်ပွားတင်ပါတယ်လေတနည်းအားဖြင့်တဲ့ပြီးရပုဂ္ဂိုလ်လည်းပဲပွားများနိုင်ပါတယ်ချစ်တဲ့ပုဂ္ဂိုလ်လည်းပွားလို့ရပါတယ်တားချစ်သူမရှိဘူးဆိုရင်ပွားစရာမရှိပဲဖြစ်နေမှာပေါ့တချို့ကကြောက်တုံးလုံးပဲတားချစ်တဲ့သူမရှိဘူးမပြောမရည်နဲ့လीအဲ့အဲ့မျိုးရှိတယ်အဲ့ဆိုပါလဲပါမန်ချစ်တဲ့ပုဂ္ဂိုလ်ကိုဆင်လာအဲ့ကြပွားစရာမရှိမှာဆိုလို့တနည်းအားဖြင့်ပြောမယ်ဆိုရင်လည်းချစ်အပ်တဲ့ပြီးရပုဂ္ဂိုလ်ရဲ့ချမ်းချမ်းသာသာကောင်းမွန်စွာဝါစားဆင်ရင်ပြုပြင်ပြီးတော့ရှင်လန်ဝမ်းမြောက်မှုဖြစ်နေတာကိုမြင်ရကြားရရင်အဲ့ဒီပြီးရပုဂ္ဂိုလ်လည်းပဲပရမသောမူတည်တာပွားနိုင်တာပါပဲတဲ့တတရရဲ့ဝတ္တာတွေကောင်းမွန်ဝတ္တာတွေကောင်းတာစားတာကြည့်ပြီးတော့အော်ကိုချစ်တဲ့တငယ်ချင်းလေသူကောင်းတာစားအော်ဝန်းတာလိုက်တာကောင်းနေတာအော်လှမ်းလိုက်တာကောင်းလိုက်တာဒါမျိုးပေါ့နော်ပြန်သူပြောမယ်ဆိုသူသူ့ကိုပြောမှာပေါ့အဲဒါကြောင့်အတိတ်ပြီးရမရှိရင်တော့ပြီးရလဲသွားလို့ရတယ်ပေါ့နော်ပွားမြတ်ဘုံကတော့မောတ္တိဝတ္တအယံတတ်တော်ဒီလိုကဝမ်းမြံဝမ်းသာဝမ်းမြောက်ဝမ်းသာဖြစ်နေပြီဆိုတာကအဟောတာတို့အဟောတို့တို့အော်ကောင်းလိုက်တာကောင်းလိုက်တာသူ့ကြည့်ပြီးတော့လေသူ့ကပြောနေတာကိုဟာသူပြောနေတာသူကြည်နေတယ်သူပြောနေတာကောင်းလိုက်တာကောင်းလိုက်တာစိတ်ထက်ကနေပြီးတော့ထောက်တော့မပြောနဲ့ဗျတာမန်ယဉ်နေတဲ့ပုဂ္ဂိုလ်ကောင်းလိုက်တာတော့ပြန်ရွက်တယ်ထင်တာဟာမင်းကရွက်တာလားမဟုတ်ပါဘူးကွာငါတကယ်ပြောတာအဲ့တကယ်ပြောတာကွာရွက်နေတာဆိုတော့လာတတ်တာကိုဗျစိတ်ထက်ကနေပြီးတော့ပေါ့နော်အဲတချို့ကြတော့ထုတ်ပြောမှကြိုက်တာလည်းရှင်းရှိမှာပေါ့နော်တခါတည်းမေးထားဘူးမင်းအဆင်ပြေတာအားလုံးကငါထုတ်ပြောရင်ကြိုက်လားအဲ့လိုမဟုတ်ရင်ထုတ်ပြောမကြိုက်ဘူးလားမေးထားလိုက်တခါတည်းပေါ်လည်းပြောမှာပေါ့တချို့ကထုတ်ပြောပါတချို့ကထုတ်မပြောပါနဲ့ပြဿနာပဲဘာထုတ်ပြောမှမသိဘူးသူကပွားတယ်ဆိုတော့ထုတ်ပြောဖို့မဟုတ်ဘူးနှုတ်သားထဲမှာ keep it သိမ်းထားဖို့ဒါပေမဲ့စပယ်ရလောရတာပေါ့နော်ဖြန့်ထွက်ပါတယ်ဘာလေးစားရစားရဘာလေးရရဘလိုပဲရရကောင်းတာလေးကိုရပြီဆိုရင်ဝန်တာတာပေးလိုက်အဲ့ဒါပြောတာကတားရင်းနေပြီဆိုရင်ဝန်တာမှန်ပြီတော့ဆိုပါဆိုရင်ဒီစင်ကုံကဆူ့ထိုးကြရမလားလောကမပေါက်နိုင်တဲ့စား6ချက်ပေါက်တာဝန်တာစရာပဲပေါ့ဒီဘက်လည်း6ချက်ပဲလားဟွန်း6ချက်ပဲလားမူတီတာမပွားကောင်းလိုက်တာအိုးပေါ့ပါစေပေါ့အဲ့လိုလာမှာနင်းရလဲတစ်ခါလာလဲ6ကြံတစ်ခါလာလဲ6ကြံဒါမျိုးဖြစ်တတ်တာကိုဒါယဉ်နေတော့ပြောတာပါဒါကြောင့်မို့တာမန်ယဉ်နှီးပြီဆိုရင်တော့ပွားတာခက်တာပေါ့ဒါမျိုးပြင်လို့ရပါတယ်စိတ်ကိုပြင်လို့ရပါတယ်သူရဲ့ဘဝမှာရူပါယုံတတာယုံခန္ဓာယုံရတ္တပေါ်ထပ်ပါယုံအဲ့ဒီအာယုံလေးတွေ ਨੇ ပေါ့နော်သူအဆင်ပြေတာလေးကိုမြင်တဲ့အခါတိုင်းအိုးသူပြောနေတာကောင်းလိုက်တာကောင်းလိုက်တာအဲ့လိုလာမှာအဲ့လိုမိုးမနေတူရှိတယ်။ကိုကစိတ်ညစ်နေတဲ့အချိန်သူကပြောနေတယ်။မင်းကပြောအာဝန်သားမဲစာရန်ရှာတဲ့လူတွေရှိသေးတယ်။ဘာဖြစ်လဲဝန်သားလိုက်ပေါ့နေတဲ့နေမူရိတာဖြစ်တဲ့ကိစ္စကိုအဲ့ဒါကိုရန်ရှာတာငါကစိတ်ညစ်နေတာသူကပြုံးပြောပြီးတော့ငါ့မြန်ရွက်နေစားမသိဘူး။အော်ငါတကယ်ချင်းမ
မူတည်တာပွားနေတာပါလေလို့ဝန်တာလိုက်ပေါ့လို့တော့မလုံးနော်လူတွေနဲ့နေရတာအဲကြောင့်တယောက်ထဲနေရအကောင်းဆုံးပဲတယောက်ထဲနေရအကောင်းဆုံးကလည်းပဲတော်ထက်မှနေရအကောင်းဆုံးပဲအာယုံရှိတဲ့နေရာမှာနေတဲ့အတွက်အာယုံတက်ခတ်မှုတန်ကိုခံရရင်ဘလောက်ပဲကောင်းတယ်ပြောပြောအာယုံနှောက်ယှက်မှုတန်ကိုခံရတဲ့အခါမှာစိတ်ကအကုသို့ဖြစ်နေပဲကောင်းတာမဟုတ်ပါဘူးနော်ဒါကြောင့်မို့အာယုံနဲ့ကြောင်းနဲ့နေတတ်မယ်ပြီးတော့တတော်တွေအနှောက်ယှက်လည်းမရှိဘူးဆိုရင်တော်တော်ငြိမ်းချမ်းတော့တယ်ဗျာသူနာသမားတို့များတော်ရမနေရလीသူမှာအမေရဲ့အဖေရဲ့နှစ်ယောက်ပဲရှိတယ်အမေနဲ့အဖေကလည်းမျက်စိကမမြင်တော့အတော်ဆင်ပြေတာသူရဲ့အချမ်းရံပေါင်းသင်းဟာတခြားတတော်ဝင်ပေါ့ပေါ့တိရစ္ဆာန်တွေရှိတယ်တိရစ္ဆာန်တွေဟာတဲ့မေတ္တာကရုဏာမုဒိတာဝသိခံစားတတ်တာတဲ့ကရုဏာခံစားတတ်မတတ်စံကြည့်ခြင်းလေကြောင်လေးဖြစ်ဖြစ်ခွေးလေးဖြစ်ဖြစ်နာနေကျင်နေတဲ့အခါမှာကိုချင်းစာပြီးတော့သူသွားကန်ကြည့်သူသိတယ်ဗျဒီတိုင်းပဲသူတို့တားပြောအမိလေးနှက်နေတဲ့အခါမှာဒါမုဒိတာဖြစ်နေတာပေါ့နော်ကိုကသူ့ကိုပုတ်တိပုတ်တန်လို့ကြည့်သူသိသဘောကြတာဒါဆိုရင်လူတွေကဘာဖြစ်လို့လွတ်လွတ်ကူကူမေတ္တာကရုဏာမုဒိတာမခံစားတာလဲပေါ့လူတွေကအာယုံများတယ်ပြီးတော့အသိဉာဏ်ရှိတယ်ပြအတာကြည့်တဲ့တွေ့တဲ့မေတ္တာကရုဏာမုဒိတာတဘာဝကိုချက်ချင်းမခံစားမိဘူးခုဆန်းတော့နော်အဲကြောင့်တစ်ခါကျရင်ဘေးနားမှာရှိတဲ့ပုဂ္ဂိုလ်ဟာမေတ္တာကရုဏာမုဒိတာထာမန်းမသိဘူးကွာရန်ကြီးပဲရှာနေတတ်တာမျိုးအခုသူနာသားမတော်အေးစစ်စစ်ပဲတော်တယ်မှာရေခတ်သွားပြီးဆိုရင်တမင်900နောက်ကလိုက်တယ်အိုးတော်တော်ပြောစရာကောင်းပါသမင်တွေကစကားမှမပြောတာပြီးတော့လူသိချစ်တတ်တာသူတို့ကတိရစ္ဆာန်တွေကလေမေတ္တာရဲ့အကျိုးကိုသိလို့လာတယ်သူတို့ view site သူပေါ့နော်သူတို့ဘဝမှာဘသူမှ view site တာမဟုတ်ကြီးနိုင်ငယ်ညင်းတွေကိုဗျာဂျန်ကယ်လုံးနဲ့သွားတာကိုနော်အခုလည်းဒီတိုင်းပဲဦးဇင်းတို့မူရိဒဘွားတင်ဘွားလိုက်အဲကြောင့်မြင်တာနဲ့အခြေအနေတစ်ခုဦးဇင်းတို့ကသုံးသပ်တောင်းပေါ်လောက်ထားမှာပဲတော်တော်လေးအဆင်ပြေတဲ့ပုဂ္ဂိုလ်တွေ့တာနဲ့ကရုဏာတန်ပွားနိုင်အောင်ပေါ့နော်။အာပြုံးပြောပြီးရှင်တဲ့ပုဂ္ဂိုလ်တွေ့တာနဲ့မုဒိတာတန်ပွားနိုင်အောင်။တာမန်ပုဂ္ဂိုလ်ပဲမပြုံးမရည်နဲ့သွားတဲ့ပုဂ္ဂိုလ်တွေ့ရင်မေတ္တာပွားနိုင်အောင်ကြိုးစားဖို့လို့ဒါထားတာပေါ့နော်။အခုတော့ပွားတာကိုပြောတာပါ။ဆင်းရဲဒုက္ခရောက်နေတဲ့အတ္တပိယပုဂ္ဂိုလ်နဲ့ပိယပုဂ္ဂိုလ်မုဒိတာပွားဖို့နဲ့သိချစ်တဲ့ပုဂ္ဂိုလ်ဆင်းရဲနေဟုတ်ပြီနော်သိချစ်တဲ့ပုဂ္ဂိုလ်ဆင်းရဲနေလည်းပဲမုဒိတာပွားလို့ရတယ်ပြီးတော့တာမန်ယဉ်နေတဲ့တကယ်ချင်းအပေါင်းအသင်းမိတ်ဆွေတဲ့ကလည်းပဲဆင်းရဲနေမုဒိတာပွားလို့ရတယ်မုဒိတာပွားလို့ရတယ်ဆိုမုဒိတာဆိုတော့ဥစဉ်တို့နားလည်ထားတာကဝမ်းမြောက်ရမှာကိုဒါဆိုသိချစ်တဲ့တကယ်ချင်းတွေတာမန်ချစ်တဲ့တကယ်ချင်းတွေအပေါင်းအသင်းတွေဆင်းရဲနေတာကိုရောဝမ်းမြောက်စရာလားပေါ့မေးစရာဖြစ်အောင်ပါအော်ဒီမှာကြည့်တာတကယ်လို့တဲ့အတေပိယပုဂ္ဂိုလ်တုံ့တငယ်ချင်းနဲ့ပိယပုဂ္ဂိုလ်တွေဟာဆင်းရဲဒုက္ခရောက်နေမယ်ဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်တွေရဲ့အရင်ကချမ်းချမ်းသာသာနေခရပုံကိုပြန်လဲအောင်မေးဆင်ခြင်းပြီးတော့ဒီလူဟာအရင်ကစိစဲဥစ္စာများစွာရှိခဲ့တဲ့အချမ်းရချမ်းရများစွာနဲ့အမြဲတမ်းဝမ်းမြောက်ဝမ်းသာဖြစ်ခဲ့တယ်ဆိုပြီးတော့သူတို့ရဲ့ဝမ်းမြောက်ဝမ်းသာဖြစ်ခဲ့ပုံအချင်းရအာရုံပြုပြီးတော့မုဒိတာပွားလို့ရပါတယ်ကိုယ်တငယ်ချင်းမှာရှိတဲ့လေချမ်းချမ်းသာသာနေခဲ့တဲ့ပုံပေါ်လေအခုတော့အဆင်မပြေတော့ဘူးပေါ့ဒါပေမဲ့အဆင်မပြေတာသွားကြည့်မယ်ဆိုရင်ကရုဏာပဲသွားရတော့မှာမုရိဒာပွားခြင်းနဲ့ဆိုရင်အတိတ်ကိုပြန်သွားလိုက်အော်အခုဆင်းရဲနေပြီမဲ့အရင်ကဆိုရင်ဘလို့နေခဲ့တာကိုကဝမ်းမြောက်ပြရမှာဟုတ်ပြီနော်အဲ့လိုမျိုးပဲနဲ့ကာယကံရှင်ကိုယ်တိုင်ကထုတ်ပြောရင်တော့ဒါမုရိဒာမို့တော့ဒါကြွားဝါလာဖြစ်သွားတာတို့ကဒါမျိုးမစားတာဘူးအရင်ကဒါမျိုးမစားအဲ့ဒါဆိုကြွားတာဒါကြောင့်မို့ကိုယ့်ရဲ့ဂုံတခုကိုကိုကထုတ်ပြောစရာမလိုဘူးကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းကနေတော့ထုတ်ယူပြီးတော့ပွားများရတာမျိုးပြီးတော့တဲ့အဲ့ဒီပုံကိုယ်တို့ရဲ့နောက်တစ်ချင်းချင်းမှာချင်းချင်းသာသာစားတော့နေထိုင်ရမယ်အပင်နဲ့ရှိနေတာကိုလည်းပဲကြိုတင်မှန်းဆပြီးတော့မုရိဒာပွားနိုင်ပါလေ။အော်ငါတငယ်ချင်းကအစွမ်းစာရှိတယ်အခြေအနေတစ်ခုကြောက်တာဆင်းရဲနေတာနောက်တစ်ချိန်မှသူကချမ်းသာအောင်ပါပဲ
Con đi con đi suy rồi mua đi đập qua luôn lẽ cha đã bà bé đấy nó ta chỉ để bỏ gối về cố mua đi đập qua trên này suy ở đây này naga gối chỉ bị qua bà bây giờ bạn chỉ bạn bây giờ bạn đó ta chỉ đặt cái gì đấy xin bị đặt cái mà chỉ tam ở đây gado xin bị cái bù đấy naga mà xin bị lấy mẹ lo tuổi bị lấy bé mua đi đập qua luôn già bà đấy bị phụ đấy bia tây bị rồi xin đấy ta chỉ để bao gồm đuôi chỉ để bao gồm đuôi của mồi đi đã qua rồi ya mi ya bỏ nó qua mà xem được qua mình lấy bỏ thảo cô giá cô rằng á nó thảo khổ tống cả tí đi mấy cô để bỏ nó mồi đi đã sẽ lấy bỏ mi ya bỏ nó phía bỏ này đi lô mi ở đây bia bao gồm đuôi của phan phan chắc chắn mồi đi đã qua mi ya bia đèn nào mê giá đa bố cố ở lệ lạc bố nó bí đồ quê rì yên tu mà mê nè nó bà tư mà mê chá yá bố nó xa yá dê nè xuyên chá lô mê yá bố xa bí bó bá bí đồ mê mê nè đồ cố anh yên nhàn tì mà tàn bí đá bí đồ mê tà bá wà nà mà rô bé ạ bà nà tì tì phiên nàng bá rê mô rì đá đi ạ tông dân nà bá phía bông gô lê rù nà tài mà lại bá ta xô yên mê đá gà ngà yá nè xe xế Karuna tia tông zen ni mudita tia tông zen ni no pido upekha upekha yi ji de bya upekha yi ji de upekha yi ji de dam be me zen yang bwa me so yin upekha pa do ma yin bwa lo mi ya ba mi ta bwa lo zen pi song kha ma upekha bwa karuna bwa lo zen pi song ma ઉપેખાઓ તોવા મુરીડા બોવા લો ઝં પી ઝો માં ઉપેખાઓ તોવા ઉપેખાઓ બટો માં અહીં મ તોવા ને અહીં બોવા લો મયા દે કમઠન 5 મ્યો શી દે ટી ઉપેખા દે પા ને ગા આ રૂપ 4 બા અગો ઝનો બીડા માં દેના માં બો નો રૂપ ઝં જાઉં દે દી દે ရူပဇံဘီဘီဆိုရင်အရူပဇံသင်ရတော့မှာအရူပဇံသင်တဲ့အခါမှာထူးထူးခြားခြားဘာမှသင်ရမှာမဟုတ်ဘူးအဲသင်တဲ့သူသင်တဲ့သားတွေကတော့ဟာမြန်လိုက်လားလို့ထင်မှာပေါ့နော်သူကအရင်ပြောရမယ်ကမ္မဋ္ဌာန်းမဟုတ်ဘူးဗျာရူပမှာပေစမဇံတိယာထာဘီမှာဝါလို့ရတာအတော်ထူးဆန်းတဲ့ကမ္မဋ္ဌာန်းမျိုးစာအခုလည်းဒီတိုင်းပဲကရုဏာမုဒိတာမေတ္တာဒီသုံးခုတည်းကတစ်ခုခုကိုထွန်းထွန်းပေါက်ပေါက်အောင်အောင်မြင်မြင်ပွားထားတဲ့အခြေအနေကိုပိုင်းဆိုင်ထားမှဥပက္ခပွားလို့ရတယ်အဲ့ဒါကိုဥပက္ခထားလိုက်ပါကွာဥပက္ခထားလိုက်ပါကွာအရင်ပြောလို့ရှိတယ်မဟုတ်ဘူးမေတ္တာထားကြည့်ပြီးပြီလားကရုဏာထားကြည့်ပြီးပြီလားမုဒိတာထားကြည့်ပြီးပြီလားကရုဏာမုဒိတာမေတ္တာထားတာတောင်းမှဘလို့မအစင်မပြေတော့ဘူးဆိုရင်တော့ဥပက္ခထားရတာပေါ့လေဒါကတော့နောက်ဆုံးစင်ပေါ့ဘာဖြစ်လို့ဥပက္ခဘွားဖို့လိုတယ်လဲဆိုတော့ကိုယ်ကိုယ်စဖြစ်တတ်တယ်နောင်တပေါ့နော်ဘုဇဏမလေးအဲ့မလုတ်ပဲနဲ့တိတ္တလုံးစရာမလိုပဲနဲ့လုတ်ခက်ပြီးတဲ့ဟာကိုပြပြန်တွေးပြီးတော့လေကိုယ်ကိုယ်စဖြစ်တတ်တယ်ဗျာသူ့ကိုလုတ်ပိတ်ခဲ့လို့လည်းပဲတခါကျနောက်တာငါမှားတာသူ့ငါလုတ်ပိတ်ခဲ့တာငါသူ့ကူညီခဲ့တာမှားတာဒါမျိုးဒါကမကောင်းတဲ့ဘက်ကပေါ့နော်ကောင်းတဲ့ဘက်ကဆိုငါသူ့ကိုမကူညီလိုက်ရဘူးကူညီတာတော့နေသွားသလားမသိဘူးအဲ့ဒါလည်းပဲလူတယောက်ကိုလေပူလောင်စေတယ်ဗျာတိမတဲ့ဒေါသမှာလူတယောက်ပူနောင်တာမဟုတ်ဘူးမိကိုကြည့်လေမိဘုံကြီးဖြစ်မှာပူတာမဟုတ်ဘူးတည်တည်လဲပူတာပါပဲဘုရားဘဝထဲမှာလေဘလို့ဘဝဖြစ်ဖြစ်ရှိကိုရှိမနေတဲ့ယုတ်ကပူတယ်ဆိုထားလေဗျာနေပူလို့ယုတ်ပူတယ်လေတက်လို့ယုတ်ပူတယ်ဒါကိစ္စမရှိဘူးဒါမဲ့စိတ်ပူတာတော့ကိစ္စရှိတယ်စိတ်ပူတာဘာနဲ့မှငြိမ်းလို့မရဘူးအရာကုန်ခန္ဓာမှာနေတယ်စိတ်ပူနေရင်လေငြင်းငြင်းကိုမနေနိုင်ဘူးအာတော်တော်မလွယ်ဘူးပဲတော်တော်မလွယ်ဘူးပဲအဲကြောင့်စိတ်ကိုပေါ့နော်
ကောင်းတဲ့အရာနဲ့ညှင်းညောင်းလို့လေ့ကျင့်ပေးရတယ်။တရားထိုင်တဲ့တရားထိုင်တဲ့တရားမဟုတ်ဘူး။မကောင်းတဲ့အရာနဲ့တွေ့တဲ့အခါမှာလည်းပဲအကောင်းမြင်တဲ့စိတ်တွေရှိနေအောင်သို့မဟုတ်ခံနိုင်ရှိအောင်။ကောင်းတဲ့အရာတွေနဲ့တွေ့တဲ့အခါမှာလည်းပဲအပျော်မလွန်ပဲနဲ့အလယ်လန့်ဖြစ်အောင်ပေါ့နော်ထိုင်ရတာ။ဒါလည်းလောကဓာတ်တွေမျိုးပါပဲ။အကြောင်းမင်္ဂလာတရားမှာရှိတယ်မလားဗုဒ္ဓတာလောကတံမိစိတ်တံယတနကံပတိအာသောကံဝိရဇံခေမံအေတံမင်္ဂလာမုဒ္ဒမံလောကတံတရား၈ပါးအကောင်းဖြစ်ဖြစ်အဆိုးဖြစ်ဖြစ်တွေးကြုံတဲ့အခါမှာအာသောကံတောကံမရှိဘူးရှင်ပြန်တော့ဒေါသကင်းတာပေါ့ဝိရဇံယံမဲ့ဆိုတဲ့မြူမရှိဘူးခေမံဘေးလည်းမရှိဘူးဘာဖြစ်လို့သူတို့ကယန္တာဖြစ်နေတာကိုရဟန္တာမောသိဖို့အဲကြောင့်ရဟန္တာမောသိတဲ့တွေကခုမအကကွယ်အများရှာတာမေတ္တာကရုဏာမုဒိတာဥပ္ပကလေးလုံးကိုတော့ရှာတာအခုလာဥပ္ပကဥပ္ပကဘာဝနာပွားခြင်းတဲ့ယောဂီပုဂ္ဂိုလ်ဟာတဲ့မေတ္တာဘာဝနာကရုဏာဘာဝနာမုဒိတာဘာဝနာတွေကိုပွားများတဲ့အတွက်ရရှိထားတဲ့စတုဂါနီဇန်3ပါပဲစကနီနဲ့ဆိုဇန်4ပါကိုရရှိထားဖို့လိုအပ်ပါတယ်တဲ့ကဲစပြီသူကဥပ္ပကတန်ပြီးတော့ပွားလို့မရဘူးအဲဒါကြောင့်မေတ္တာကိုစောင့်ပွားကရုဏာကိုစောင့်ပွားမုဒိတာကိုစောင့်ပွားစွန့်သွားပြီးဆိုမှရှိကိုတက်ပြီးတော့တဲ့ခြေပုံတဲ့တတိယဇံမှာထပြီးတော့တတိယဇံမှာထလို့ပြောတာဟာစတုဂဏိနဲ့ပြောတာနော်ပင်စကဏီ၅ပါးနဲ့ပြောမယ်ဆိုရင်စတုဒ္ဒဇံထလို့ပြောတာနော်တိရှိဘာဝနာ၃ပါးတို့အပြည့်ဟုတ်တယ်မေတ္တာကရုဏာမုဒိတာဆိုတာ feeling ပါသေးတယ်ခံစားချက်ပါတယ်ခံစားချက်ပါတဲ့ပုံပေါ်ရဲ့စိတ်ကဘယ်တော့မှ stable မဖြစ်ဘူးဇံမာလိုက်ဒီတိုင်းပဲပရမဇံဒုတိယဇံတတိယဇံစတုတ္ထဇံပစ္စမဇံငါးနည်းပေါ့နော်ဒါပစ္စကတိပရမဒုတိယတတိယစတုတ္ထကသူကသောမနတာခေါ်တယ်အဲ့ဒီဇံတွေကပိတိဒုက္ခခေါ်တဲ့ချမ်းသာမှုနဲ့တွက်ကပ်နေတာမို့လို့ချမ်းသာမှုနဲ့တွဲနေတာချမ်းသာမှုကိုတွက်ကပ်နေတဲ့စိတ်မှန်တယ်များဆင်းရဲမှုကိုခံစားတတ်ပါတယ်။ဒါကြောင့်သူက stable မဖြစ်ဘူး။ပစ္စမဇံဥပ္ပခာဧကတံခေါ်တယ်ဦးဇင်းတို့သုံးရင်။ဥပ္ပခာ no more feeling ။ကောင်းတာခံစားလဲသူဘာမှမဖြစ်ဘူး။မကောင်းတာခံစားသူဘာမှမဖြစ်ဘူး။ခံစားမှုဟာခံစားမှုပဲ။ဒီတိုင်းနေသွားနေတာပါဟောဥပ္ပခါခေါ်တယ်။ဒါကြောင့်မို့တရှိဘာဝနာသုံးပါအပြည့်။ဟာအောစရာပဲဗျာ။မေတ္တာကရုဏာမုဒိတာမှာအပြည့်ရှိတယ်လို့ပြောရင်ဘယ်သူကယုံပါလဲလဲ။မှန်တယ်။ဒီတဲ့ပုံမြင့်ပြီးတော့ဒီတဲ့ပုံမြတ်တဲ့တရားကိုလိုချင်တယ်ဆိုရင်ခံစားမှုနာကိုမလိုက်ရဘူး။လူတွေမှာခံစားမှုနာလိုက်တာမို့လို့ဆုံးဖြတ်ချက်တွေမှားတာလောက်တာကိန်းတာတွေမှားတာ။ခံစားမှုကကိုယ့်ရဲ့ feeling ပရိဇနုံမှာပါပါလားခန္ဓာပိစီယဝေဒနာဝေဒနာပိစီယတဏခံစားမှုနော်လိုက်တဲ့တော့ကောင်းတာမဖြစ်ဘူးမကောင်းတာဖြစ်တာဘာဖြစ်လို့ရှင်ဖြစ်တာလဲခံစားမှုလိုက်လိုက်လို့ပဲဘာဖြစ်လို့ချစ်တာလဲခံစားမှုနော်လိုက်လို့ပဲအဲ့ချစ်ချင်းမုံချင်းဆိုတာခံစားမှုကြဖြစ်တာချစ်ချင်းမုံချင်းกินတာခံစားမှုกินသွားလို့ဒါဆိုရင်သူဟာကြောက်တုံကြီးလို့အသည်နှလုံးမရှိတော့တာလားမဟုတ်ဘူးသူသားလို့အသည်နှလုံးရှိတာပဲဒါမဲ့ခံစားမှုရဲ့သဘာဝကိုကောင်းကောင်းနားလည်သွားတာကအကျင့်နဲ့မှသွားလို့ရတာအဲ့ဒါကြောင့်သူကရှေးဘာဝနာသုံးပါအာနေတယ်နှစ်ဥပက္ခဘာဝနာရဲ့အကျိုးများတယ်စဉ်းစားကြည့်တော်တော်လေးတော့ဖယားဖြစ်တယ်ဗျကောင်းကောင်းဆိုဆိုမခံစားတတ်ရင်ဘဲဆိုတာလိုက်တော့အာဂတိလုံးဝကင်းတယ်ဘဲလိုက်တယ်ဆိုဘာကြောက်လဲခံစားမှုကြောင့်မုံရင်လည်းပဲဘဲလိုက်တယ်ချင့်လည်းပဲဘဲလိုက်တယ်အာတော်တော်မလွယ်တဲ့ကိစ္စပဲဒါဥပ္ပခါလေအတော်ကိုမြင့်တယ်ဇန်နဲ့မှလည်းအမြင့်ဆုံးဥပ္ပခါကတော့ပြစ်စမဇန်သွားတာဟုတ်အဲကြောင့်ဦးဇင်းတို့ကဘဝရှင်းတဲ့နာလေခံစားမှုတွေပဲချမ်းသာခြင်းတွေဟာဆင်းရဲသွားပြီ
ချမ်းသာခြင်းလို့ကြိုးစားနေတဲ့ဆင်းရဲသွားတာဘယ်သူမှဆင်းရဲလောက်တာတော့မဟုတ်ဘူးเนาะဒါပေမဲ့အဲ့နောက်မှာ feeling ပါတော့မခံနိုင်ဘူးဗျာအခုခံနိုင်ရှိလာတယ်ပေါ့เนาะမေတ္တာစားတဲ့ဘာဝနာ၃ပါးတွေအပြည့်ကိုရှုမြင်ဆင်ခြင်အခြင်းကြောင့်ဘာဖြစ်လို့မေတ္တာကရုဏာမုဒိတာ၃ပါးအကောင်းတွေဖြစ်ပါရဲ့နဲ့ဆင်ခြင်ဖို့လိုအပ်တယ်လဲပေါ့เนาะမေတ္တာစားတဲ့ဘာဝနာ၃ပါးဟာချမ်းသာကြပါစေစသည်ဖြင့်တရားတို့မှယူရမြန်နိုးတဲ့နှုံသွင်းမှုနဲ့ရှင်တာရဲ့ချစ်ချင်းမုန်းခြင်းအနည်းမှကျက်စားတာရဲ့သောမနာတနဲ့ရှင်တဲ့အတွက်ယုံရင်ကြံတက်တဲ့သဘောရှိတာရဲ့ကြောင့်မေတ္တာစားတဲ့ဘာဝနာ၃ပါးတို့ရဲ့အပြည့်ကိုရှုမြင်ဆင်ခြင်ရတာပါနုနေတယ်နုတဲ့ပုဂ္ဂိုလ်မှာပြည့်သိမ့်ညာတယ်တင်းတယ်မမင်းကျက်ဘူးဆိုရင်လေအတွေးခေါ်လဲမှားတတ်တယ်ပြောတာလဲအဆင်မပြေဘူးလောက်တာလဲအချိုးမကျဘူးအဲ့ဒါကြောင့်အပြည့်ဆိုတာပြောစရာရွယ်ဒီမှာရှိနေတာတကယ်အပြည့်လောက်တာမဟုတ်ဘူးအတွေ့အကြုံနုနေတာဒီတိုင်းပဲကိုမေတ္တာကရုဏာမုဒိတာဥပ္ပခါသူအပြစ်လောက်တာမဟုတ်ဘူးဒါပေမဲ့သူ့မှာရှိနေတဲ့တဘာဝကိုကခံစားလွယ်တာခံစားလွယ်တာနည်းနည်းလေးဖြစ်တာနဲ့တင်ကြီးကြီးခံစားတတ်တယ်အဲ့လိုပုံပုံလေးနဲ့ရှေ့ဆက်ရမှာအဆင်မပြေတတ်ဘူးအဲ့ဒါကြောင့်သူကရှေ့ဆက်မှာလေပစ္စမဇ္ဇဉ်ရပြီနောက်ထပ်အရုပဆက်မဇ္ဇဉ်ဆက်လို့ရတယ်လေသူကရှေ့ဆက်ဆက်မယ်ဆိုရင်ဒီလိုမျိုးခံစားလွယ်တဲ့ပုံပုံတွေနုနယ်တဲ့ပုံပုံတွေခေါ်သွားလို့အဆင်မပြေဘူးအာမဖြစ်ဘူးမဖြစ်ဘူးတကယ်တကယ်လူကြားတဲ့သွားရောက်မှာအဆက်ကွက်မဖြစ်ပြီးတော့နှင်ထုတ်ခံရမှာကြုံမဲ့တွေ့ကြုံကတည်တည်မှမမဟုတ်ဘူးလေကြီးကြီးမှမကြုံရင်အဆက်ကွက်ကွာရကြည့်ရဲ့အခုကြည့်ပါလားခံစားသိပ်လွယ်တယ်ဘယ်ရမယ်ဆို serious အာဗမာစန်းစစ်တွေဖြစ်တာပေါ့နော်အာစန်းစစ်တွေဖြစ်တဲ့ပုံကောင်နဲ့ဘလို့မဆင်းမပြေတတ်ဘူးအဲကြောင့်နားလဲပါဆိုတော့ဆိုရင်စကားနေတဲ့သားပြောလို့ရတာ तू ကနားလဲခြင်းမှာနားလဲတာမျိုးရင်းကျတဲ့ပုံကောင်ကြတော့မဟုတ်ဘူးနားလဲစရာရှိနားလဲမှာခွန်းလို့စရာရှိခွန်းလို့မှာဒါဆိုအပြည့်ယူစရာရှိရင်ပြည့်ယူမှာအပြည့်လည်းမယူဘူးအပြည့်ယူတာ तू လည်းမဟုတ်ဘူးဥပဒေအရေးယူသွားမှာဒါဆိုစဉ်းစားကြည့်ဥပရေရေးယူမယ်ဆိုဒီတော့လက်ပိုက်နေရမှာလားဖြစ်လာတာဒါဆက်စစ်တဲ့သိဖြစ်တာကိုဥပက္ခသမကြတော့မဟုတ်ဘူးအရာအလုံးကကံမဲ့တကာကံစီမံသွားမှာငါစီမံစရာအလိုကိုဒါဆိုပြန်စစ်စမ်းကြည့်အခုလိုခစ်ပြက်နေတွေ့တဲ့အခါမှာဒီလိုစိတ်မထဖို့မလွယ်ဘူးလीသူလည်းသူလို့ချင်လောကံစီမံသွားမှာပေါ့ကိုနေကြီးကိုတိခလာတဲ့ခါမှာအဲ့လိုနေနေမှာလားကိုနဲ့ဝင်းနေလို့ဒါအမလီကံမတ်တကလုံနေရတာကိုနားမှာဘုံကြကြည့်ပါလားဘာကံမတ်တကလုံနေမှာတော့မလုံနိုင်ဘူးအဲ့ကြပြောသလားမလွယ်ဘူးရင်ကျက်အောင်ကနုရနုရနေစားတာကိုဗျာနုတယ်ဆိုတော့ပယ်လို့တော့မရဘူးပေါ့ဗျာတရတီတို့မှဲ့လာတယ်ဆိုတာနုရမှဲ့တာပါပဲဒါကြောင့်သူကရင်ကျက်အောင်သူကစူးစမ်းခိုင်းတယ်နုရနေတော့ဒီပြည့်နဲ့တက်လာဒီပြည့်နဲ့ရင်သွိုင်းတော့နုတာပယ်လိုက်ပေါ့နော်ဥပ္ပခါရဲ့အကျိုးကိုရှုဆင်ခြင်းအချင်းအကြောင်းတဲ့ဥပ္ပခါငြိမ်သက်တဲ့သဘောရှိတဲ့အတွက်ဥပ္ပခါရဲ့အကျိုးအနိသင်ကိုရှုဆင်ခြင်းရတာပါဥပ္ပခါကိုဘာကြောင့်ကြည့်တာလဲဆိုတိတ်ငြိမ်သက်တာပဲတော်လုံးမရှိဘူးတဲ့ဆင်းရဲရဲချမ်းသာတာဒုက္ခပေးပေးကိုယ်ကိုဒုက္ခပေးပေးမတုံမလုံးနဲ့ခံနိုင်ရှိတယ်တဲ့မေတ္တာစားတဲ့ဘာဝနာ၃ပါးတို့ချစ်ချင်းမုန်းခြင်းအနိပါမှာဖြစ်ပေါ်တယ်။အော်ဘာဖြစ်လို့များမေတ္တာကရုဏာမုဒိတာချစ်ချင်းမုန်းခြင်းနဲ့ဤတာလဲပေါ်တော့မေတ္တာဟာရာဂရဲ့အနိပါမှာဖြစ်တယ်တဲ့။ကံကြီးအနိကတာအဲ့ဒါကြောင့်မိဘတွေသာသမိနဲ့သမဟုတ်ချစ်သူချင်းချင်းပြောကြမလား။နေ့ကိုမေတ္တာရှိတယ်။တကယ်မေတ္တာမဟုတ်ဘူးရာဂ။ဒါပေမဲ့ကိုထင်တာမေတ္တာလို့ပဲထင်တာ။ကံကြီးရာဂနဲ့အနီးဆုံးမှရှိနေတာမေတ္တာ။အဲ့ဆိုစဉ်းစားကြည့်မေတ္တာအပြစ်ကင်းတာလေရာဂအပြစ်ရှိတယ်လေ။ဒါပေမဲ့အပြစ်ရှိတာကြီးကိုကိုယ်အပြစ်ကင်းတဲ့အောင်ရောင်းထင်နေတတ်တာ။ကြောက်စရာသိကောင်းတာ။အဲ့ဆိုရင်ဦးဇင်းတို့ဆိုပါစို့မိဘကသာသမီဖြစ်တယ်။သာသမီကမိဘဖြစ်တယ်။
ဒါဥစ္စာအခုတို့လုံးမထင်ဘူးဟာမေတ္တာပဲလေမေတ္တာအကုသို့မဟုတ်ဘူးလေမေတ္တာကုသို့ကုသို့တောင်ကာမကုသို့မဟုတ်ဘူးပရမဇန်ဒုတိယဇန်တတိယဇန်ဒါစတုတ္ထနည်းနဲ့ကြည့်တာပစ္စနာလေးကြည့်မကြည့်ရင်စတုတ္ထဇန်ဒီဘိဓမ္မာသင်ဖို့တယ်လို့သိတယ်ဗျာကာမစိတ်နဲ့ရူပစိတ်ဟာရည်သွေးလုံးဝမတူကာမစိတ်ကကောင်းတဲ့ဘက်မှာဆိုရင်ဒါနလုပ်တယ်သီလစောင့်တည်တယ်အလွန်ဆုံးဗျာဇံမရတဲ့ဘာဝနာပွားတယ်ကျမ်းမာကြပါစေချမ်းသာကြပါစေခပ်ပိုးပိုးပဲလုပ်တာဇာနာကိုရတဲ့တမထမှာခပ်ပိုးပိုးလို့လို့မရဘူးမရဘူးရကိုမရဘူးထုံးစံမရှိဘူးအဲ့ဆိုသူကတာကြိုးစားမှမေတ္တာဇံဆိုတာဖြစ်တာရာဂဖြစ်နေရင်ဇံရကိုမရဘူးကာမစန္ဒရာဂဆိုတာ၄ကြောက်ပွင့်လုံလောက်တယ်။ဘာလို့ဆိုရာဂနိဗ္ဗာန်အကုသို့။ဒါပေမဲ့ဥစ္စံတို့ကသားကအမေကိုချစ်တာအပြစ်လား။အမေကသားချစ်တာအပြစ်လား။ပြောကြရလေ။အဲ့ဒါမေတ္တာရောင်ဆောင်ထားတဲ့ရာဂ။အဲ့ဒါသူပြောတာ။နော်။ဂျန်သူနဲ့ညီးတယ်။ကရုဏာဟာတဲ့ကာမဂုဏ်မှာမှီတဲ့နှလုံးမသံရမှုရဲ့အနိဗ္ဗာန်မှာဖြစ်တယ်တဲ့။ကရုဏာတနာတယ်တနာတယ်တာပြောတာတကယ်တကယ်ပြန်ကြည့်လိုက်ရင်တခါကျတနာတာမို့တောကဖြစ်နေတာလူတွေပြောတယ်လေကရုဏာဒေါသကရုဏာဒေါသမဟုတ်ဘူးကရုဏာကရုဏာတန်ကိုချင်းစားတယ်ကိုချင်းစားတယ်ဆိုမင်းဘာဖြစ်လို့စစ်စင်ရတာတော့တောင်းအောင်မြင်စီခြင်းတယ်မအောင်မြင်ဘူးလေအဲ့ဆိုရင်အိုးအောင်မြင်ပါစေတော့ဖြစ်ရမှာ哦မအောင်မြင်ဘူးဆိုတာဘာဖြစ်လာလဲတောကဝင်လာတာဆိုရင်စေတယ်ဘာသာစင်ကိုပြေးရမသိဘူးဖြစ်လာတာတနွေခုံတာမှမှန်တော့ဘူးကံကြီးကရုဏာရဲ့အနိက္ခဆုံးပါလေနှလုံးမသားမို့တောကတွေဟောမဟုတ်တေချာစမ်းကြည့်ပါကရုဏာရဲ့တဘာဝကလေဒုက္ခမုံစံတို့ပဲသူအဆင်မပြေအဆင်ပြေပါစေတော့ဆိုလုံလောက်ပြီဒါမဲ့အဆင်ပြေပါစေတော့ဆိုတဲ့စကားနဲ့ဥစ္စံတော့မနေဘူးနော်သူကြောင့်တွေးယူတော့တောကကြီးဖြစ်နေတာဟာသူစင်မပြေဘူးတဲ့ဟာသူစင်မပြေဘူးတဲ့ဖြစ်ကုန်တာကန်တီတရားတော်ပြောမှာပေါ့မင်းကွာကရုဏာကိုချင်းစာတဲ့အနေနဲ့ပွားလိုက်ပေါ့ကိုချင်းစာလို့စိတ်ပူတာပေါ့ကန်တီပြောကြတာလေကိုချင်းစာရင်စိတ်မပူရဘူးစိတ်ပူတာကိုချင်းစာတာမဟုတ်ဘူးအကျန်တန်းကျော်သူကရန်သူတွေအနိကနော်မထင်ရဘူးနော်ကိုချင်းစာတယ်တနာတယ်တမ်းမျိုးပြောပြမယ်လို့ဘာဖြစ်နေတာလဲတောကနှုံသားထဲမှာကိန်းနေတတ်တယ်ပြီးတော့မုဒိတာကာမဂုဏ်မှီတဲ့ဝမ်းမြောက်ဝမ်းသာဖြစ်ဖို့လူတွေကမုဒိတာနဲ့သောမနတာမကွဲဘူးသောမနတာမှာဒိဋ္ဌိနဲ့ရှင်အကုသို့ဖြစ်တယ်သောမနတာသားကိုဒိဋ္ဌိကရဏအပြင်အာသင်္ခါရိကဆိုတာကြာပွင့်လုံလောက်တယ်ဗျာဒါဆိုတင်တာကြတော့စိတ်ပါဒိဋ္ဌိရှင်ကိုသားတယောက်အောင်မြင်မှုရတယ်ဟာတော်လိုက်တာအဲ့ဒါမုဒိတာမဟုတ်ဘူးဒိဋ္ဌိရှင်ပြီးတော့သမ္မာသာဖြစ်သွားတာဒါပေမဲ့ကိုကဘယ်လိုထင်တာလဲငါသားတွေမုဒိတာဖြစ်လိုက်ရတာမုဒိတာကိုတို့လေအဲ့မုဒိတာဖြစ်လာဒီတိုင်းကကိုတငယ်ချင်းတွေဝဲယူတာကိုကိုယ်တိုင်လိုက်ဖူးပါလိမ့်မယ်သူတို့လေဂုံယူတာမလေးဝန်းတာလိုက်တာအဲ့ဝန်းတာတာဘူးစင်တော့ပြီးတော့မှလည်းပြန်ခွဲချကြည့်သမ္မာသာသားကိုဒိဋ္ဌိကရတံပြီးအာသင်္ခါရိကာရီသမ္မာသာသာကိုညာနာသမျှအသိခရိကမဟုတ်ဘူးမုဒိတာဖြစ်ဖို့ကရုဏာအစစ်ဖြစ်ဖို့မေတ္တာအစစ်ဖြစ်ဖို့သမ္မာသာသာကိုညာနာသမျှအသိခရိကလိုတယ်မတူဘူးအဲ့ဒါကြောင့်သူကချစ်ချင်းမုန်းခြင်းဟာမေတ္တာကရုဏာမုဒိတာနဲ့တာကတ်နေတယ်ဒါမဲ့ကိုမသိဘူးအခုပြောရင်တော့နည်းနည်းနားလည်မယ်ထင်တယ်ပြီးတော့မှသင်တန်းတက်ဖူးထားရင်တော့ဒါတွေနည်းနည်းလေးနားလည်ကုသိုလ်အကုသိုလ်မဟုတ်ဘူးအကုသိုလ်ကုသိုလ်မဟုတ်ဘူးဒါဆိုရင်တိရောတငယ်ချင်းတရားအောင်မြင်တာကြည့်ပြီးတော့တိရောဝန်တာတာကိုမုရိဒာမဖြစ်ဘူးဆိုတော့ရှင်မပါကြည့်ပြောတာတော့အဲမုရိဒာပွားပုံပြန်ကြည့်ရတယ်သူကမုရိဒာပွားတဲ့ခါမှာပေါ့နော်အတ္တဒိဋ္ဌိမပါရဘူးသူဆိုတာလည်းမပါကိုဆိုတာလည်းမပါဘူးသူကမုရိဒာနဲ့ပွားအော်သူအောင်မြင်သွားပြီကောင်းလိုက်တာကောင်းလိုက်တော့ရှင်းရှင်းလေးရဲ့အဲ့ဒါကိုနားလဲခြင်းနဲ့ဆိုရင်လေ
အားလုံးကြာကြတဲ့မြတ်အမြတ်မြတ်ယူတော်မူကြပါဘို့လို့ပြီးတဲ့ခါမှာသာဓုခေါ်တာလေးနဲ့အားစက်ကြည့်အဲ့သာဓုသာဓုသာဓုအားရပါရခေါ်တဲ့ပုဂ္ဂိုလ်စိတ်ထဲမှာငါသူဘာယောက်ျားမိမှာပေါ်သေးလားပေါ်ဖို့ခြေနဲ့မှုတိတံကိုပေါ်ဒိဋ္ဌိရှိဖို့သဘောပေါက်မယ်ထင်တယ်။နည်းနည်းလေးခက်တယ်။ဒါကြောင့်မို့ကရုဏာရောင်ဆောင်တဲ့အရာတွေ၊မုဒိတာရောင်ဆောင်တဲ့အရာတွေ၊မေတ္တာရောင်ဆောင်တဲ့အရာတွေလို့ပြောတာ။အယောင်ဆောင်အတုကအစ်စ်နဲ့တော်တော်နီးနေလို့တော်တော်ပုံစံတူနေလို့ဖွဲ့ရခက်တာ။အခုမုဒိတာပြောရင်တော်တော်ခက်တယ်။သူစဉ်ပြေတယ်ကြီးကဝန်းတာတာလေ။ဝန်းတာတာသောမနတာလေ။ဒါပြီးတော့မှမူရပါလို့လေကုသဖြစ်ဖို့လို့လေဒါဆိုရှင်မြတ်ရဲ့သူအဆင်းပြေတာဒီတော့ဝန်တာတာကုသမဟုတ်ဘူးလားဒိဋ္ဌိပါမှာပြန်ကြည့်ရတယ်လုံးဝအနှောင့်ဘွက်กินရတယ်အနှောင့်ဘွက်กินမှာနေဝရဏกินမှာကိုဗျနေဝရဏกินမှာဇံရမှာလीဇံရမှာစစ်တာမလားဒါကြောင့်မို့အဘိဓမ္မာနဲ့တွယ်ပြီးကြီးမားကိုပြေးပြေးစုံတာဗျဒီတိုင်းပြောတဲ့ခါကျနားမလဲဘူးတကယ်ကိုနားမလဲဘူးเนาะအဲ့ကြတော့ချစ်ချင်းမုန်းခြင်းနဲ့တိတ်နေတာမေတ္တာချစ်ချင်းနဲ့နေတယ်ကရုဏာဘာနဲ့နေမှာလဲမုန်းခြင်းနဲ့နေတယ်မုန်းလို့ဒေါသပြောတာเนาะတောကနဲ့နေတယ်မုရိဒာဘာနဲ့နေတာတော့ဝမ်းမြောက်မှုဆိုတော့ချစ်ချင်းနဲ့နေတယ်လေအဲ့ဒါချစ်ချင်းကိုစဉ်လို့ဘာသာပြန်ကြည့်လိုက်လောဘမုံညင်းကိုဘာသာပြန်ကြည့်လိုက်ဒေါသမေတ္တာမုဒိတာဒေါသနဲ့တိတ်နီးတယ်။အော်မေတ္တာမုဒိတာလောဘနဲ့နီးတာကရုဏာကဒေါသနဲ့နီးတာနီးတာလို့ပြောတာတနည်းအားဖြင့်မေတ္တာစတဲ့ဘာဝနာ၃ပါးချမ်းသာကြပါစေဆင်းရဲမှလွတ်ကြပါစေဝမ်းမြောက်ကြပါစေလို့နှုံသွင်းလျက်အစီအဝါကိုလိုလားခြင်းသဘောရှိတဲ့အတွက်ချစ်ချင်းနဲ့နီးစပ်ပြန်ရောတဲ့မိမိလိုတိုင်းမဖြစ်တာကိုအကြောင်းပြုတော့ဒေါသဒေါမနတာဖြစ်နိုင်တဲ့အတွက်မုန်းခြင်းနဲ့လည်းနှိစက်ပါတယ်တဲ့။ကြံပါပါစေချမ်းသာပါစေလို့ကိုကပြောပေမဲ့ဆင်းရဲသွားရင်ကိုကစိတ်ဆင်းရဲပြန်ရောတဲ့။ချမ်းသာရတဲ့ကိုကပြောရပြန်ရောတဲ့။အာပျော်ရွှင်မှုလောဘနဲ့လည်းနှိစက်တယ်လို့စိတ်ညစ်မှုဒေါသနဲ့လည်းသိနှိစက်တာပဲတဲ့။ဒါကြောင့်သူတို့ကအားမရှိဘူး။နှိမ့်တယ်ပေါ့။နော်ကျေးဇူးပြုပြီးတော့ဗိဓမ္မာသင်္ဍာန်ကိုတရားလေးလေ့လာကြပါတယ်တကယ်ပြောတာတကယ်တကယ်အဆင့်မြင့်တဲ့တရားတွေကိုနားတဲ့ခါပဲဖြစ်ဖြစ်ကျင့်တဲ့ခါပဲဖြစ်ဖြစ်အခုသင်ယူတဲ့ခါပဲဖြစ်ဖြစ်အောက်ချီရပါမလာရင်လေတော်တာနားမလဲဘူးဗျအဟုတ်ကူဗျကိုယ်လည်းမကိုယ်ဘူးအခုဆိုပါစို့ဒီနေရာမှာဆိုရင်တော်တော်လေးကွက်ဖို့မလဲဘူးမိတ္တနဲ့ရာကကရုဏာနဲ့နှလုံးမသားဘူးဒါတော့နားလည်သလိုရှိမယ်မုဒိတာနဲ့ဝမ်းမြောက်မှုမဟုတ်သေးပါဘူးမုဒိတာဝမ်းမြောက်မှုပဲလေဝမ်းမြောက်မှုအဲ့လိုဖြစ်နေတာမတူဘူးသမဏသာသာကိုညာနာသမီးအာသင်္ခါရိကနဲ့သမဏသာသာကိုဒိဋ္ဌိကရသမီးအာသင်္ခါရိကတူမှမတူတာဥစဉ်လိုသာသမီတွေဆင်ပြေလို့ဝမ်းသာတယ်ဆိုတာဒိဋ္ဌိနဲ့ဝမ်းသာတာငါသာအောင်လို့တကယ်အကုန်လုံးအောင်တာလေဝိရလူအလုံးပေါ်မှာအော်ကောင်းလိုက်တာကောင်းလိုက်တာအဲ့လူအားလုံးကျမ်းမကြပါစေချမ်းသာကြပါစေအိုးဒီလူပိုးအောင်မြင်ပါစေဒါမျိုးမလားပါလေမလာဘူးဗျာရွေးထုတ်သွားတာငါသားလေးအောင်မြင်တာတပ်ပေါ်တော့ဒိန်းတိုင်းသိတယ်လေအဲ့ဒါမုရိဒာမဟုတ်ဘူးသမဏသာသာကိုဒေဒီကရသံပယုတ်အာသင်ခါရီကလို့ခေါ်ပါတယ်ဒါအပြီးတမစကားပေါ့နော်ပရမဆုံးဥပက္ခပွားတင်တဲ့ပုဂ္ဂိုလ်တဲ့ဥပက္ခပွားတဲ့အခါမှာပရမဆုံးပွားမှာနော်ယောဂီပုဂ္ဂိုလ်ဟာမေတ္တာစတဲ့ဘာဝနာ၃ပါးတို့ရဲ့အပြည့်နဲ့ဥပက္ခာအကျိုးအနိသင်ကိုရှုမြင်ဆင်ခြင်ပြီးပရမအောင်ပင်ကိုပရကတိအပြည့်မချစ်မမွန်အလယ်လိုက်ဖြစ်တဲ့မစ္ဆရာပုဂ္ဂိုလ်ကိုတဲ့အကန့်ကြည့်ချစ်လည်းမချစ်မုန်းလည်းမမုန်းမှာဥပက္ခာထားလို့ရတာချစ်တဲ့ပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်ဥပက္ခာထားလို့မရဘူးဗျာနော်တစ်ပါးနဲ့တစ်ပါးမတူဘူးနော်ဒီမေတ္တာပွားတဲ့အခါမှာကြတော့ဂုံရှိပြီးတော့တာမန်ချစ်တဲ့အဆင့်မှာရှိတဲ့ပုဂ္ဂိုလ်အရင်ပွားတယ်ကိုကတော့ယင်ပေါ့နော်ကရုဏာကြတာအဲ့လိုမဟုတ်တော့ဘူးလုံးဝအဆင်မပြေတဲ့ပုဂ္ဂိုလ်ပါမုဒိတာကြတော့တမျိုးတအားအဆင်ပြေပြီးတော့ဒါချစ်တဲ့ပုဂ္ဂိုလ်ပါကြောင်းမြန်လေကြီးပဲအဲဥပက္ခကြတော့မဟုတ်အလေလက်ပါနော်အဲ့ဒါကြောင့်ဘဝမှာဘာတွေ့တွေ့
တွေ့တဲ့အာယုံအလိုက်မြမဝိဟာရတရားကိုထားနိုင်သွားရင်တော်တော်လေးပြည့်စုံသွားပြီဗျပြောသလောက်တော့မလွယ်ဘူးပေါ့နော်ပြောသလောက်တော့မလွယ်ဘူးမိဘတွေပရမဇောဥပက္ခပွားတင်တဲ့ပုဂ္ဂိုလ်တဲ့အလယ်လိုက်ဖြစ်တဲ့မိစ္ဆာတာပုဂ္ဂိုလ်ပေါ့နော်1992ကမိဘတွေအပ္ပနာဖြစ်ပုံဇံရပုံသူဇံရမှာပရမဇံဒုတိယဇံတတိယဇံပေါ့ခုနော်နောက်ဆုံးဇံရမှာမိစ္ဆာတာပုဂ္ဂိုလ်ဥပက္ခပွားများပြီးပိယပုဂ္ဂိုလ်သွန်ဒတာယအတိသွန်ဒတာယအတိပိယပုဂ္ဂိုလ်ဝိရိပုဂ္ဂိုလ်အစင်းနဲ့ပွားတဲ့အလယ်လိုက်ပွားပြီးရင်ယူချစ်တဲ့ပုဂ္ဂိုလ်ပြီးတော့တာချစ်တဲ့ပုဂ္ဂိုလ်ပြီးတော့ရန်သူအစင်းနဲ့ပွားပါပြီးတော့မိမိနဲ့တကွာအဲကိုနဲ့တန်းလို့ပြန်ထားကြည့်လိုက်တိမာတံပိဒပြုတ်ပြီးတိမာတံပိဒဆွမ်းပြီးဖြစ်လာတဲ့သမထနဲ့မိတ်ကိုအကျင့်များစွာမှုဝဲမဲ့ဆိုရင်တဲ့စတုကနိနဲ့စတောဒဇံညပြီပေါ့တဲ့ပိစကနိနဲ့ဆိုပိစမဇံပေါ့နော်အဲ့ဒါဇံရတာအပ္ပနာဖြစ်ပုံ1992ကမေးဖူးတယ်ပထဝီကတန်းကိုပွားများပြီးတော့တတိယဇံရတဲ့ပုဂ္ဂိုလ်ဟာဟုတ်တယ်ပါလေဒါလေးအပြတ်ဖြတ်လိုက်မယ်နော်ပထဝီကတန်းကိုပွားများပြီးတော့တတိယဇံရတဲ့ပုဂ္ဂိုလ်ကဥပ္ပခါစတောဒဇံဖြစ်မဖြစ်ဘာဖြစ်ဆိုပထဝီကတန်းကိုပွားများတဲ့အခါမှာလည်းပဲဇံရတာပဲနော်သူကဥစဉ်လို့ကြာခုနဝါရှိတာကဇံရထားတဲ့ပုဂ္ဂိုလ်ဥပ္ပခါပွားမယ်ဆိုတော့စတုကနိနဲ့ပဲပြောကြပါစို့ဗျာခဏရပင်စကနီးပြောလိုက်စတုကနိပြောလိုက်ဆိုရင်အဆင်မပြေဘူးလေစတုကနိဆိုတာဇံ၄ပါးပေါ့နော်ပရမဇံဒုတိယဇံတတိယဇံစတုတ္တဇံအခုဥပေက္ခကိုပွားရင်ရမယ့်ဇံကစတုတ္တဇံတော့ဒါဆိုရင်တခြားကမ္မထံကိုယူပြီးတော့ပရမဇံဒုတိယဇံတတိယဇံ ठी ရထားတဲ့ပုဂ္ဂိုလ်တွေဆက်ပြီးအားထုတ်မယ်ဆိုရင်ကိုဥပေက္ခစတုတ္တဇံဖြစ်နိုင်သလားမဖြစ်နိုင်ဘူးလားဒါမေးခွန်းပေါ့နော်တို့ဖြည့်ပြမယ်ပထဝီကတန်းကိုပွားများပြီးတော့တတိယဇံရတဲ့ပုဂ္ဂိုလ်ဟာဥပက္ခစတုရဇံမဖြစ်နိုင်ပါဘူးတဲ့။ဘာဖြစ်လို့ဆိုတော့အာယုမတူလို့တဲ့။ဟုတ်တယ်လေ။ပြမဝိဟာရကသရဝပညာကိုအောင်ပြုတာ။ပထဝီကတန်းကမြေကြီးကိုအာယုပြုတာ။နော်။မေတ္တာစားတဲ့ဘာဝနာကိုပွားများပြီးတော့တတိယဇံရတဲ့ပုဂ္ဂိုလ်ဖြစ်မှသာဥပ္ပကစတုဒ္ဒဇံကိုရနိုင်ပါတယ်။ဘာဖြစ်လို့ဆိုတော့အာယုံတူတာမလို့ပါတဲ့။နော်မေတ္တာကရုဏာမုဒိတာဥပ္ပခာအာလုံးဟာသရဝပညာကိုအာယုံပြုတာချင်းတူလို့တဲ့။နော်ဒီတိုင်းပဲအာနာပါနပွားပြီးတော့ပထမဇံဒုတိယဇံတတိယဇံရတဲ့ပုဂ္ဂိုလ်တရားဥပ္ပခာပွားတဲ့ခါမှာစတုဒ္ဒဇံရပါသလားဆိုတော့မရနိုင်ပါဘူး။အာယုံမတူဘူးလေ။နော်ဒါလေးကိုတော့သိထားဖို့လိုအပ်တယ်။ဒါကတော့ဘုဒ္ဓတာပေါ့နော်။ပြောကိုကိုယ်တိုင်လည်းပဲတရားကိုပွားများအားထုတ်တဲ့အခါမှာပေါ့နော်ငါတော့တတိယဇန်ရနေပြီဥပ္ပခာစတုတ္တဇန်ရအောင်ဥပ္ပခာလေးတော့ပွားလည်းဥပမာပါဆိုရင်မရနိုင်ပါဘူးမေတ္တာကြောင့်ရခဲ့မှာရုဏာကြောင့်ရခဲ့မှာမုဒိတာကြောင့်ရခဲ့မှာဒါဥပ္ပခာပွားလို့ရတယ်နော်ဥပ္ပခာလည်းပဲကရုဏာလို့မုဒိတာလို့ပဲ132ပါရှိပါတယ်တဲ့နော်အဲ့မှာမှတ်ချက်မှာရေးထားတာလေကရုဏာမုဒိတာဥပ္ပခဘာဝနာတွေကိုဝိကုပ္ပနာပြုပုံနဲ့ဘာဝနာကျို၁၁မြို့ကိုလည်းမေတ္တာတိုင်းမှန်မေတ္တာကျို၁၁မြို့လို့ပေါ့နော်သူတို့လည်းပဲတူတူပါပဲတဲ့ဒီမဝိဟာရကိုဗျာအကျိုးတွေကတစ်ပတ်နဲ့တစ်ပတ်ကွဲပြတ်ခြားနားမှုမရှိဘူးအကျိုးကတော့အလုံးတူတူပါပဲဆိုတော့မေတ္တာကျို၄သိရင်တော်ပြီပေါ့ချမ်းသာအိမ်တို့အိမ်မဲဆိုကေချစ်ချင်းတို့နဲ့နတ်ဆက်တားလေးဆိုရင်ကြာရင်တော်ပြီပေါ့အခုဆိုရင်မေတ္တာကရုဏာမုဒိတာဥပ္ပခာဘွားပုံလေးကိုစလုံးပြီးမြောက်သွားပြီပေါ့နော်အမနပန်ကြောင့်ဆိုတော့အထွေထွေမှတ်ပွဲလေးကိုဒါဘုဒ္ဓတအနေနဲ့ပေါ့နော်အဲ့ဒါလေးကိုဦးဇင်းတို့ဆက်ပြောအောင်ပါပေါ့ကိုဦးဇင်းတို့ဇံမရသေးဘူးဆိုတာတောင်မှပေါ့နော်စိတ်ထားလေးကိုတတ်နိုင်သလောက်ပြင်ဖို့ပါဥစ္စာတော်လာနေထိုင်ပြောဆိုဆက်ဆံတဲ့အခါမှာလူတန်းစားအလှအပေါင်းစုံကလူတွေကိုတွေ့ရမှာပါအဲ့လိုတွေ့တဲ့အခါမှာမေတ္တာဘလို့ထားမှာလဲမုဒိတာဘလို့ပွားမှာလဲကရုဏာဘလို့ထားမှာလဲစာရှိတဲ့ပြပေါ့နော်ဒါလေးတော့ကိုကနေတော့
တိထဖို့လိုတယ်။နုံမိုးဆိုရင်လေစိတ်ကလေသူတို့ရဲ့ပြောတဲ့စကားနာကိုလိုက်ပြီးတော့သူတို့ကကုသိုလ်ဖြစ်အကုသိုလ်ဖြစ်တာသိမသိကြဘူး။ကိုကတော့အကုသိုလ်ဖြစ်ပြီးကြံခဲ့မှာသိကြသလားပဲ။ဒါကြောင့်သူများရဲ့စကားနာအကုသိုလ်တော့အဖြစ်မခံနဲ့။ဒီတိုင်းပဲသူများရဲ့အပြုမှုအပြောဆိုအနေထိုင်နဲ့အကုသိုလ်အဖြစ်မခံနဲ့။အကုသိုလ်မဖြစ်ရမနေရဆိုကိုကိုဖြစ်တန်တာပေါ့။ကိုလို့လို့ကိုဖြစ်တာကိုခံတာကိုတန်တယ်လေ။သူလို့လို့သူဖြစ်ပြီးကိုအဲ့လိုတော့မတန်ဘူးဗျ။ဒါနားလည်အောင်ပြောပြတာပေါ့နော်တကယ်တော့အကုသိုလ်အဖြစ်ကိုမဖြစ်တင်တာပါအဲ့ဆိုကိုကနေတော့လာပြောဆိုဆက်ဆံတဲ့အခါမှာပေါ့နော်သာမန်အစင်တန်းတော့ပဲရှိတယ်ဆိုအစင်တန်းဆိုတခြားမဟုတ်ဘူးနော်အခြေအနေကပြောင်းလဲမှုရှိဘူးအစင်မပြေတာလည်းမဟုတ်ဘူးအစင်ပြေတာလည်းမဟုတ်ဘူးဆိုရင်တော့ပုံမှန်မေတ္တာလေးကိုအတေကသုံးပေးပါအဲ့လိုသုံးနေနဲ့ကိုယ့်ရဲ့ယုံထက်မှာပေါ့နော်နေသူမြင့်သူကပေါ်လာတတ်တယ်စကားပြောတာအများကြီးလည်းပဲပေါ်လာတယ်လို့လောက်တာများလည်းပေါ်လာတတ်ပါတယ်အဲ့မှာအပြောဆိုဉာဏ်ဖြစ်တဲ့ပုဂ္ဂိုလ်ရှိရင်ကရုဏာလေးပွားပေးဖို့ဩအပြောဆိုတတ်ပါစေအပြောဆိုညက်သူနဲ့တွေ့ရင်ဩအပြောဆိုညက်လိုက်တာဒီတဲ့ပို့ပြီးတော့အပြောဆိုအိုညက်ပါစေဒါမျိုးပေါ့နော်ဒါပေမဲ့လည်းတချို့ပုံပုံတွေကဒီတဲ့တိုင်းပဲဗျကရုဏာထားထားလို့လည်းမရမုဒိတာဘွားဘွားလို့မရတဲ့ပုံပုံတွေရှိတယ်အဲဆိုတော့ကမ္မတကအိုးသူကံတယ်သူပဲလေဒါငါလို့လို့မှမရငါပြင်လို့မှမရတာဒါလည်းအမှန်ပဲဗျအထူးအပြင်ပညာရှင်တွေလုပ်တဲ့လုပ်ငန်းတွေမှဆိုရင်ပိုတွေ့ရတတ်တယ်သူလည်းပညာတတ်ကိုလည်းပညာတတ်တယ်သူလည်းရထုနဲ့ကိုလည်းရထုနဲ့ဆိုပြန်ကြည့်နာဘူးဗျမာနချင်းပြန်တဲ့ခါမှဆိုရင်ကရုဏာမူရိတာမေတ္တာဖြစ်ဖို့တော်တော်ခက်တယ်ဗျအဲဆိုဘာလို့လဲဆိုဥပ္ပကသူကံနဲ့သူပဲလေသူကျွန်းတော်တည်းပြသူခံပေါ့သူလို့တော့သူခံရမရှိတာပေါ့ဒီလိုပဲတွေးရတာပဲရှင်ပြရဲ့သူလို့တော့သူခံလို့ပြောလို့ရောမြန်အဲဆိုကိုရင်ခံရတာသူလို့တော့သူခံရတာနောက်သူလို့တော့ကိုကအရင်ခံရတာအဲဆိုကိုကပြန်လှုပ်ချင်စိတ်ပေါ့လားအဲဆိုဒုစရောက်သွားတာမတန်းဘောနော်ဒါညပြောပြတာတဦးတယောက်ချောက်အာဟုတို့ဖြစ်ရမယ်ဒုစပ်ဖြစ်မယ်ဆိုတော်တော်လေးကိုမတန်းကိုကိုလို့အဲ့ဆိုသူ့စိတ်တူကိုကိုလို့ဆိုရှင်ပြောပြောဆိုအတားဆိုဒီရောကိုကိုပဲထပ်ပြန်တော့မယ်အဲ့လိုလည်းမလုပ်ခဲ့ပေါ့နော်အာဟုတို့အကောင်းတဲ့ကြိုးပေးတာမှမဟုတ်တာတတ်နိုင်တယ်လားပေါ့နော်ဒါကြောင့်မေတ္တာကရုဏာမုဒိတာဥပက္ခလေးလုံးကိုတတ်နိုင်တယ်လားအသုံးပြုပြီးတော့ဘောထက်သွားအဲ့ဒါကြတော့သာမေတ္တာသာကရုဏာသာမုဒိတာသာဥပေက္ခာလို့ခေါ်ပါတယ်ဒါပွားတဲ့စင်မဟုတ်ဘူးပွားတာကြတော့ကိုကိုအေးစေနေပြီးတော့စင်ညာအောင်ရွေးလီဘိုရာကင်းအောင်ကြိုးစားပြီးမှတစင်ချင်းသွားတာကိုပေါင်းလို့မရဘူးเนาะမေတ္တာမေတ္တာပဲကရုဏာကရုဏာပဲမုဒိတာမုဒိတာပဲအားတစ်ချိန်တည်းမှာတစ်ထိုင်တည်းမှာပဲမေတ္တာပွားလိုက်ကရုဏာအဲ့လိုတော့အဲ့လိုတော့လုံးလုံးမရဘူးတော်ပါခြင်းတော့ပါပူကြိုက်လေပုဂ္ဂိုလ်ကိုသုံးတန်ပေါ့နော်အခုကဘာဝရင်ဘွားမလို့မပြောထားဘူးလေမေတ္တာရင်ဘွားမလားကရုဏာရင်ဘွားမလားမုဒိတာရင်ဘွားမလားမပြောထားဘူးဒါပေမဲ့ဥပေက္ခာကိုတော့ရင်ဘွားလို့မရဘူးဒါသိကြတယ်ဒါကြောင့်ကိုကကိုနဲ့တင့်တော်တဲ့ဟာပေါ့နော်အရင်ဘွားကြည့်လိုက်မြန်တော်ပြတဲ့မေတ္တာဘွားကြတာပေါ့နော်မေတ္တာရတယ်ဒေသမီမေတ္တာဘွားပေါ်တဲ့ခါမှလည်းပဲသူရဲ့စီကံလိုက်နာရတာပေါ့နော်တိမိမိကိုယ်ကိုမေတ္တာပွားနှစ်တန်ဖိုးထားသူမေတ္တာပွားသုံးပြရအတိပြရပေါ့နော်ဒါချစ်သူလေးဝရီယံသူအာဒါအစင်တိုင်းပဲပြီးတော့နောက်ထပ်ကရုဏာဆိုရင်ပေါ့နော်တာဆင်းရဲသူအရင်ပွားအစင်တိုင်းလေးပေါ့နော်အဲ့ဒါလေးကိုနားလဲပြီးတော့စူးစမ်းအားထုတ်မယ်ဆိုရင်ရှေးရှေးသူတော်ကောင်းတွေရရှိထားတဲ့ဂုံကျေးဇူးမျိုးကိုကိုကိုယ်တိုင်လည်းပဲရရှိမှာမှန်ပဲပြီးတော့ဘုရားဆရှိတဲ့အရိယာသူတော်ကောင်းတွေရရှိတော့တယ်တရားဇံမျိုးကိုလည်းပဲကိုကိုယ်တိုင်ရရှိခံစားရမှာမှန်ပဲတရားသည်ကျင့်ကြံချက်ကိုပွားများအားထုတ်တဲ့ပုဂ္ဂိုလ်တိုင်းတို့အစဉ်သင့်ဖြစ်နေတဲ့အရာတစ်ခုပါမကျင့်တဲ့ပုဂ္ဂိုလ်တယောက်အတွက်ဆိုတော့တရားဟာအတော့မဝင်ပါဘူးเนาะအဲဒါကြောင့်တရားချစ်ခင်သူတော်စင်များနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလမှာ
ဗုဒ္ဓဟောကြားမြတ်တရားများကိုကျဉ်းကျံကြိုကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ကဖျားဆာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း nên đủ tin anh ta nhé à cô chém mà say chăng ta chả có gì.